Hello မင်္ဂလာပါမြန်မာ Bible Study ကနေပြီးတော့မှပြန်လည်ကြိုဆိုပါရစေ။ကျမတို့ဒီကနေ့ Bible Study မစခင်မှာအရင်ဆုံးစပြုဆုတောင်းကြပါစို့။အနေနဲ့တော့ဒီပြည့်စုံတာသမီးကိုချစ်တော်မူသောထာဝရဖခင်ကိုရရှင်ကြီးကိုချီးမွမ်းပါ၏ကျွန်တော်တို့ကိုတပတ်တာလုံးကဆောင်းလျှောက်ယုံတာမကကိုရရှင်ရဲ့ထားမြောက်ရဤပုဒ်တော်နေ၌ကိုရရှင်တို့ကပတ်တော်များကိုဖျားရတော့ခွင့်ကိုရရှင်ကိုဝတ်ပြုကိုးကွယ်ရတော့အခွင့်များကိုပေးတဲ့ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါ၏ကိုရောကျွန်တော်တို့ဒီကိုရရှင်ကျေးဇူးတနာချင်းကြီးများများနဲ့မထိုက်တင်တော်ညာလည်းပဲကိုရရှင်ကျွန်တော်တို့အပေါ်မှာကိုရရှင်ရွေ့ရော့ခြင်းမရှိတော့ချစ်ချင်းမေတ္တာနဲ့ကျွန်တော်တို့ကိုချစ်တဲ့ကြောင့်လည်းကျေးဇူးတော်ကိုချီးမွမ်းပါ၏ကျွန်တော်တို့ရဲ့တပတ်တာလုံးဆောင်တော့ပြစ်တစ်ခုစီတိုင်းလည်းကိုရရှင်ခုနပေးတော်မူတဲ့ယေရှုပြီးတော့ပြင်စီကြောပေးတော်မူပါဆက်လက်ပြီးတော့မှဒီနေ့ကျွန်တော်တို့လေ့လာမယ်ကိုရရှင်တို့ကပတ်တော်လည်းကောင်းကြီးပေးတော်မူပါကျွန်တော်ကိုရရှင်ဖန်ဆင်းထားတဲ့ကျွန်တော်တို့လူသားများအကြောင်းကိုလေ့လာတဲ့အခါမှာလည်းကျွန်တော်တို့ကိုကျွန်တော်ကိုရရှင်ရဲ့ဖန်ဆင်းတဲ့သူဆိုတဲ့အရာကိုတားရနားလည်နိုင်ဖို့ရန်အတွက်လည်းကြားနာသူရောက်စီတဲ့တတ်တာကိုတိဆောက်ဆရာဖြစ်စေလျက်ကိုရရှင်တို့ကပတ်တော်ကိုဝင်ငါမဲ့ကျွန်တော်တတ်တာမှာလည်းကိုရရှင်တန်ရှင်တော်ဝိညာဉ်တော်ကင်းအောင်တော်မူလျက်ကိုရရှင်အလိုတော်အတိုင်းကိုရရှင်တို့ကပတ်တော်အတိုင်းဝင်ငါဖို့ရန်အတွက်လည်းကိုရရှင်ကောင်းကြီးပေးတော်မူလျက်အထူးပါရှိတော်မူပါဒီအချိန်တိုင်းတစ်ခုစီတိုင်းကိုရရှင်လောတော်အနန္တခါမှာတပါးတီတော်တာတော်သခင်ရှုမိနာမပြည့်လုံးရည်စွာဖြင့်ဆုတောင်းစကားနဲ့ကြပါသည်အာမင်ကျွန်တော်တို့ဒီကနေ့လေ့လာမယ်သင်ခန်းစာကလူသားများအကြောင်းဖြစ်ပါတယ်အရင်ဘက်ကเนาะကျွန်တော်တို့ဘုရားသခင်အကြောင်းလေ့လာခြင်းကပြီးသွားပြီဖြစ်တယ်ဆိုတော့ဘုရားသခင်အကြောင်းလေ့လာတဲ့အခါမှာเนาะဘုရားသခင်ကနာဝိညာဉ်ဖြစ်တယ်ပြီးတော့အရာအလုံးကိုသက်ဆွမ်းနိုင်တဲ့ဘုရားဖြစ်တယ်နေရာတိုင်းမှာတည်ရှိတဲ့ဘုရားဖြစ်တယ်အရာအလုံးကိုသိတဲ့ဘုရားဖြစ်တယ်ဒါအပြင်သူ့ရဲ့ဖြစ်ခြင်းတွေကိုလည်းကျွန်တော်လေ့လာခဲ့ပြီးပြီဆိုတော့သူဖန်ဆင်းထားတဲ့เนาะသူကဖန်ဆင်းရှင်ဖြစ်တယ်လောကစကြဝဠာကြီးတစ်ခုဖန်ဆင်းတဲ့ဘုရားသခင်ဖြစ်တဲ့အတွက်ကြောင့်အခုကျွန်တော်လေ့လာမယ့်ဘာသာရပ်က anthropology လို့ခေါ်တဲ့လူသားများအကြောင်းကိုကျွန်တော်လေ့လာမှာဖြစ်တယ်ကျွန်တော်လူသားတွေကဘုရားသခင်ကျွန်တော်တို့ဘယ်လိုဖန်ဆင်းတယ်လဲဘယ်လိုဖန်ဆင်းပြီးတော့မှဘုရားသခင်ကျွန်တော်တို့ကိုနော်ဖန်ဆင်းတဲ့အခါမှာအပြစ်ရှိသလားအပြစ်မရှိဘူးလားပြီးတော့ကျွန်တော်တို့ရဲ့အသက်တာမှာဖန်ဆင်းခံရတဲ့သူဖြစ်တဲ့ကျွန်တော်တို့ရဲ့အသက်တာမှာဘယ်လိုနော်ဘလိုကနေဘလိုပြီးတော့မှအပြစ်ထရောက်ရှိပြီးတော့မှကျွန်တော်တို့ငရဲကိုတွားရမယ်ဒါပေမဲ့ဒီငရဲကနေကဲတင်နိုင်တဲ့လမ်းကြောင်းဒီဆိုတဲ့လူသားတွေအကြောင်းအရာများအားလုံးကိုကျွန်တော်တို့ဒီအပတ်ကနေစပြီးတော့မှလေ့လာမှာဖြစ်တယ်ဆိုတော့နော်တေချာပြီးတော့မှဂီယူဆိုင်ပြီးတော့မှလေ့လာစေခြင်းနဲ့နှုတ်ယူရင်လည်းယူထားပါဘာကြောင့်လဲဆိုတော့ဒီအရာတွေကအရင်ကိုအရေးကြီးတဲ့အရာဖြစ်တယ်ကျွန်တော်တို့မသိဘူးဆိုရင်ကျွန်တော်တို့ဒီတပတ်ကိုပြန်ပြီးတော့မှဝင်ငါဖို့ရန်အရင်ကိုခက်ခဲပါတယ်အဲ့တော့နံပါတ်1ချက်ကျွန်တော်တို့ပြဿနာလူသားတွေရဲ့ပြဿနာကဲတင်ရှင်ကိုမရှာခြင်းတဲ့ပြဿနာကကိုမသိလို့ပဲဖြစ်ပါတယ်ကိုမသိတဲ့အခါမှာနော်ကိုဖန်ဆင်းတဲ့ဘုရားဘယ်သူဆိုတာကိုနော်သိခြင်းတဲ့စိတ်ကပို့ပြီးတော့မှဝေးကွာပါတယ်ဆိုတော့ဒီအရာတွေကိုနားလည်ပြီးတော့မှကိုကဘာမှမဟုတ်တဲ့အရာတခုနော်ကိုကဘုရားသခင်ကဲတင်ရှင်မရှိဘူးဆိုရင်တကယ်ကိုအနတ္တဆိုတဲ့အရာကိုနားလည်ဖို့ရန်အတွက်နော်ကျွန်တော်လေ့လာမှဖြစ်တယ်ပြီးတော့နော်ဘာမှမဟုတ်ဘူးလို့ပြောတဲ့အခါမှာဒီကဲတင်ရှင်မရှိဘူးဆိုရင်ကျွန်တော်တို့တတကတကယ်ကို condemnation လို့ခေါ်တဲ့တကယ်ကိုအပြစ်ဒဏ်ခံရမယ့်သူတွေဖြစ်တယ်ဆိုတော့ဒီအပြစ်ဒဏ်မခံရခင်မှာကျွန်တော်တို့လူသားတွေရဲ့တဘာဝကိုကျွန်တော်လေ့လာမှာဖြစ်တယ်ဆိုတော့ဒီအပြစ်ဒဏ်မခံရခင်မှာဖြစ်လူသားတွေရဲ့တဘာဝကအပြစ်ဒဏ်ခံရပြီးတဲ့ဘဝနဲ့မတူဘူး။ဘာကြောင့်လဲဆိုတော့နော်လူသားရဲ့ဖန်ဆင်းခြင်းအကြောင်းကိုကျွန်တော်တို့ပြန်ပြီးတော့မှလေ့လာသွားမှာဖြစ်တယ်။အဲ့ဒီကနေပြီးတော့မှသင်ကျွန်တော်တို့အဖြေကိုရရှိမှာဖြစ်တယ်။ဆိုတော့ကျွန်တော်တို့ပထမဆုံးလေ့လာမယ့်အချက်ကလူသားများအားဖန်ဆင်းခြင်းဘုရားသခင်ရဲ့ဖန်ဆင်းခြင်းအကြောင်းဖြစ်တဲ့လူသားတွေရဲ့ဖန်ဆင်းခြင်းနော်ဘုရားသခင်ကြောင့်ကျွန်တော်လေ့လာတဲ့အခါမှာဘုရားသခင်ကလူသားတွေကိုဖန်ဆင်းတယ်တိရစ္ဆာန်တွေကိုဖန်ဆင်းတယ်လောကစကြဝဠာတစ်ခုလုံးနော်အရာအလုံးကိုဖန်ဆင်းတယ်ဒီအရာတွေကရှုခနဲ့ဆိုပြီးတော့မှဖြစ်လာတဲ့အရာမဟုတ်ပါဘူးဖန်ဆင်းရှင်ရှိပါတယ်ဆိုတော့ဒီအဲ့လိုမျိုးဖန်ဆင်းတဲ့အထက်မှာလူသားတွေရဲ့ဖန်ဆင်းခြင်းအကြောင်းကိုကျွန်တော်ဒီနေ့လေ့လာမှာဖြစ်တယ်ပထမဆုံးအနေနဲ့ဘုရားသခင်လူသားကိုဘယ်လိုဖန်ဆင်းလဲကျွန်တော်ကျမ်းစာကိုပြန်ကြည့်ရအောင်ကမ္ဘာဦးကျမ်းအခန်းကြီးနဲ့အားလုံးသိတဲ့ကျမ်းပိုက်လဲဖြစ်တဲ့ကျွန်တော်အတူတကွဖတ်ရအောင်နော်ကမ္ဘာဦးကျမ်းအခန်းကြီးနဲ့ထဲမှာကျွန်တော်တို့ကိုကျမ်းစာကပြောထားတယ်အခန်းငယ်ခုနှစ်ကနေပြီးတော့မှဖတ်ရအောင်နော်ခုနှစ်ကနေပြီးတော့မှရှစ်ထိအားလုံးတွေ့ပြီဆိုရင်ဖတ်ရအောင်ကပ္ပဦးကျမ်းခန်းကြီး1ကဘုရားသခင်ကသူ့ရဲ့နော်ဖန်ဆင်းခြင်းအရာ9ရဲ့ပတ်လုံး1ကနေပြီးတော့မှအခန်းကြီး1အပိုင်ငယ်
3ထီကိုဘုရားသခင်ကသူ့ရဲ့9ရက်ပတ်လုံးမှာဖန်ဆင်းတဲ့အရာတွေကိုကျွန်တော်တို့ပြောထားတယ်ဆိုတော့ဒါပေမဲ့လူသားရဲ့အကြောင်းကိုပြန်လည်ပြီးတော့မှအခန်းကြီး1ပိုင်ငယ်9ကနေပြီးတော့မှ10ထီထဲမှာကျွန်တော်တို့ရှင်းပြထားတယ်နော်တိရစ္ဆာန်တွေဖန်ဆင်းတဲ့နေလကျဲအရာအလုံးတောတောင်မြေတဘာဝအရာအလုံးကိုဘုရားသခင်ကဖန်ဆင်းတဲ့ဆိုတဲ့အကြောင်းကိုခန်းကြီး1ထဲမှာကျွန်တော်တို့ရှင်းပြထားတယ်ဆိုတော့ကျွန်တော်အခုခန်းကြီး1ကိုဖတ်မှာဖြစ်တယ်ကဘာဦးကျန်ခန်းကြီး1အပိုင်ငယ်9တွေ့ပြီးဆိုအတူတူကဖတ်ရအောင်အခန်းငယ်9ထို့နောက်ထာဝရအရှင်ဘုရားသခင်သည်မြေမှုန့်ဖြင့်လူကိုဖန်ဆင်း၍သူ၏နှာခေါင်းထဲသို့ဇီဝအသက်ကိုမှုတ်တော်မူလျင်လူသည်အသက်ရှင်သောသတ္တဝါဖြစ်လေ၏ထာဝရအရှင်ဘုရားသခင်သည်လည်းအရှိမျက်နာအေဒီအရက်၌ဥယျာဉ်ကိုစိုက်ပျိုးပြီးလျင်ဖန်ဆင်းတော်မူသောလူကိုထိုဥယျာဉ်၌နေရာချတော်မူ၏ကျွန်တော်ဒီအရာကိုကြည့်တဲ့အခါမှာဘုရားသခင်ထာဝရအရှင်ဘုရားသခင်ကသူကိုယ်တိုင်သူကဘယ်လိုမျိုးဘုရားဖြစ်တယ်ထာဝရအသက်ရှင်တဲ့ယနေ့မနေ့နောင်ကာလမှာပြောင်းလဲတဲ့ဘုရားဆိုတဲ့အရာကိုကျွန်တော်တို့ကိုဒီကဘာဦးချမ်းအစကတည်းကသူကဖော်ပြပြီးသားဖြစ်တယ်ကျွန်တော်လူတွေကိုယ်တိုင်ကလက်မခံချင်တာဒါပေမဲ့ဘုရားသခင်ကသူ့ရဲ့ဖြစ်ခြင်းကိုအစကတည်းကကျွန်တော်တို့ဖော်ပြပြီးသွားပြီထာဝရအရှင်ဘုရားသခင်ဒီအသက်ရှင်တဲ့ဘုရားသခင်ကနော်လူကိုဘာနဲ့ဖန်ဆင်းလဲဆိုတော့မြေမုတ်ကိုဖန်ဆင်းတယ်မြေမုတ်ကိုယူပြီးတော့မှလူရဲ့နော်လူကိုဖန်ဆင်းပြီးတော့သူ့ရဲ့နှာခေါင်းထဲမှာဇီဝအသက်ကိုမှုတ်သွင်းတယ်ဆိုတော့လူကမြေမုတ်ကနေလာပြီးတော့မှမြေမုတ်ကနေဘုရားသခင်ဖန်ဆင်းပြီးတော့မှဘာကိုသွင်းလဲဆိုတော့ဇီဝအသက်ကိုသွင်းတယ်အဲ့ဒါကဘုရားရဲ့ဖန်ဆင်းခြင်းဖြစ်တယ်လူသားတွေကိုဖန်ဆင်းခြင်းဖြစ်တယ်ဒါပေမဲ့တိရစ္ဆာန်တွေကိုဘုရားသခင်ဘယ်လိုဖန်ဆင်းလဲဆိုတော့ကျမတို့เนาะအခန်းကြီး1အပိုင်ငယ်24ကိုဖတ်ရအောင်เนาะဘုရားသခင်ကလူကိုဖန်ဆင်းတာနဲ့တိရစ္ဆာန်သူ့ရဲ့เนาะဒီကောင်းကင်စကြဝဠာကြီးတစ်ခုလုံးဖန်ဆင်းတာနဲ့မတူဘူးလူကိုတကယ်ထူးခြားဆို specially เนาะထူးခြားစွာဘုရားသခင်ဖန်ဆင်းတယ်တိရစ္ဆာန်တွေကိုဘယ်လိုဖန်ဆင်းလဲဆိုတော့ကပ္ပဦးကျမ်းခန်းကြီး1ပိုင်ငယ်24ထဲမှာတဖန်ဘုရားသခင်ကမြေသည်အသက်ရှင်သောတရဝါမျိုးတည်သောတားရင်တို့ကို၎င်းတွားတတ်သောတိရစ္ဆာန်တို့ကို၎င်းတားရဲမျိုးတို့ကို၎င်းမွေးဖွားစေဟုအမိန့်တော်ရှိသည့်အတိုင်းဖြစ်လေ၏မွေးဖွားစေဟုအမိန့်တော်ရှိတယ်အမိန့်ပေးလိုက်ရုံပဲဘုရားသခင်ကအဲ့ဒါအခန်းကြီး1အပိုင်ငယ်24ထဲမှာเนาะဒီအရာကိုတွေ့ရတယ်ဒါပေမဲ့လူကိုကြတော့ဘုရားသခင်ကအမိန့်တော်ရှိသည့်အတိုင်းဖြစ်ပွားသည်လို့ဘုရားသခင်ကျမ်းစာကမပြောထားဘူးဘုရားသခင်ကလူကို specially เนาะ special တကယ်ကိုအထူးတလဲမြေမုတ်ကိုယူပြီးတော့မှလူကိုဖန်ဆင်းတယ်ပြီးတော့ဇီဝအသက်ကိုသွင်းတယ်ဟုတ်ပြီနော်ပြီးတော့ကျမတို့အခန်းကြီး1ထဲမှာပြန်ကြည့်မယ်ဆိုရင်အခန်းကြီး1အပိုင်ငယ်20ထဲမှာဘုရားခင်ကလည်းများစွာမွေးဖွားကြလို့ပင်လေရင်များပြည့်စေကြတော့ငတ်တို့လည်းမြေပေါ်မှာများပြစေဟုထိုတိရစ္ဆာန်တို့ကောင်းကင်ပေါ်မှာကောင်းကြီးပေး၍ညဦးနဲ့နနက်တီပြင်စမနေ့ရဖြစ်လေ၏ဘုရားသခင်သူတို့ကိုဖန်ဆင်းတဲ့အခါမှာဖြစ်စေနေပဲဖန်ဆင်းတယ်အမိတ်ပေးပြီးတော့မှဖြစ်စေနေပဲဆိုတော့လူသားကိုဖန်ဆင်းတဲ့အခါမှာကျမတို့လူသားတွေကဘာကြောင့်ဘုရားသခင်တမန်ထူးခြားစွာဖန်ဆင်းလဲဆိုတော့ကျမတို့လူသားတွေကအရာအလုံးနဲ့မတူဘူးဘုရားသခင်ဖန်ဆင်းတဲ့တိရစ္ဆာန်တွေနဲ့မတူဘူးအဲ့ဒါကြောင့်မလို့ကျမတို့မှာစဉ်းစားဉာဏ်ရှိတယ်အုံနောက်ဉာဏ်ရှိတယ်အတိတရားရှိတယ်တိရစ္ဆာန်တွေမှာအတိတရားမရှိဘူးအတိတရားဆိုတာနော်ငါဒါလို့ရင်ကောင်းမလားမကောင်းဘူးလားဆိုတဲ့အရာမရှိဘူးသူတို့ဒါပေမဲ့ကျမတို့မှာလူသားတွေမှာအတိတရားရှိတဲ့အတွက်ကြောင့်ဘုရားသခင်သူ့ရဲ့ပညာကိုကျမတို့ပေးထားတာဖြစ်တယ်ဒီပညာကကျမတို့စီကလာတဲ့ပညာမဟုတ်ဘူးဘုရားသခင်စီကလာတာဖြစ်တယ်နော်ယုံကြည်သူဖြစ်စေမယုံကြည်သူဖြစ်စေသူတို့စီမှာရှိတဲ့ပညာကဘုရားရဲ့ပညာဖြစ်တယ်ကျမတို့လူသားတွေကနော်ကျမတို့လူသားတွေမှာဘာမှမရှိဘူးဒါပေမဲ့ဘုရားသခင်မှာအရာအလုံးရှိတဲ့ဘုရားဖြစ်တယ်ဘာကြောင့်လဲကျမတို့လူသားတွေကသူ့ရဲ့ပုံတံနဲ့အညီဖန်ဆင်းတဲ့သူဖြစ်တယ်နော်အဲ့ဒါကြောင့်မို့တွေးခေါ်နိုင်တယ်စဉ်းစားနိုင်တယ်ဘာကြောင့်လဲဖယားသခင်ရဲ့ဇီဝအသက်ကိုမှုတ်သွင်းထားတဲ့ဖယားရဲ့အသက်ရှိသောတင်တဲ့ကျွန်ုပ်တိတ္တမှာလက်ခံခြင်းဒီဖြစ်စေလက်မခံခြင်းဒီဖြစ်စေငါဖြစ်တယ်ဆိုရရကိုနော်ကိုအဲ့လိုမျိုးမပြောဘဲနဲ့ကိုကဖယားသခင်ဖန်ဆင်းထားတဲ့ဖယားရဲ့ပုံတံနဲ့ဖန်ဆင်းထားတဲ့သူဖြစ်တယ်ဆိုတော့သိဖို့အဲ့ကြောင့်မို့စဉ်းစားဉာဏ်နေတွေးခေါ်တတ်တဲ့အရာတွေအလကားလာတာမဟုတ်ဘူးအမေမွေးကလေးကသူ့ဟာသူရှိလာတာမဟုတ်ဘူးဖယားသခင်ပေးတဲ့အတွက်ကြောင့်ကျမတို့မှာရှိတာဖြစ်တယ်နော်ပြီးတော့ဖယားသခင်ကျမတို့ကိုဖန်ဆင်းတဲ့အခါမှာတန့်ရှင်းစွာဖန်ဆင်းတယ်အပြစ်လုံးဝမရှိဘူးနော်အာဒန်ကိုဖယားသခင်ဖန်ဆင်းတဲ့အခါမှာအပြစ်ပါလားဆိုတော့အပြစ်လုံးဝမရှိပါဘူးအပြစ်နဲ့ကင်းစင်တယ်အပြစ်နဲ့ကင်းစင်တဲ့အတွက်ကြောင့်
သူတို့ဖရာသခင်နဲ့မိသားရဖွဲ့လို့ရတယ်အဲ့ဒါကိုပြီးကြမှာကျွန်တော်တို့နော်လေ့လာရင်းနဲ့ကျွန်တော်ဆက်သွားမှာဖြစ်တယ်အဲ့တော့ဖရာသခင်ကအပြစ်ကင်းစွာကျွန်တော်တို့ကိုဖန်ဆင်းတယ်အဲ့ဒီအရာကိုအေဖတ်အခန်းကြီး၄အပိုင်ငယ်24ထဲမှာကျွန်တော်တို့အေဖတ်နော်ရှင်ပေါလုကပြောထားတယ်အေဖတ်အခန်းကြီး၄အပိုင်ငယ်24ထဲမှာဖရာသခင်ကလူသားတွေကိုဖန်ဆင်းတဲ့အခါမှာအပြစ်မရှိဘူးဒါပေမဲ့လူသားတွေကိုယ်တိုင်ကသာဖရာသခင်စကားကိုနားမထောင်ဘဲနဲ့မစားနဲ့ဆိုတဲ့အတီကိုစားတဲ့အတွက်ကြောင့်အပြစ်ထရောက်ရှိသွားတာဖြစ်တယ်အဲ့မတိုင်ခင်မှာလူသားတွေမှာအပြစ်မရှိဘူးနော်သူတို့ကျမတို့အကယ်၍သာအာဒနဲ့အေဝါအပြစ်မလုပ်ခဲ့ဘူးဆိုရင်ကျမတို့ဖရာသခင်နဲ့တိုက်ရိုက်နော်မိသားရဖွဲ့လို့ရတယ်လို့ဒီလိုမျိုးအပြစ်ပို့ချင်းနာချင်းဆိုတာလည်းရှိမှာမဟုတ်ဘူးအဲ့ဒါကြောင့်မလို့ဖန်ဆင်းခြင်းပထမဆုံးဖန်ဆင်းခြင်းမှာအခန်းကြီးအေဖတ်အခန်းကြီး၄အပိုင်ငယ်24ထဲမှာကျမတို့ဖတ်ရအောင်အေဖတ်အခန်းကြီး၄အပိုင်ငယ်24ထဲမှာကျမဖတ်ပြပါမယ်အခန်းငယ်21ကနေ20ကနေဖတ်ရအောင်နော်အခန်းငယ်20ကနေပြီးတော့မှ24ထိကျမတို့ဖတ်ရအောင်အေဖတ်အခန်းကြီး၄အပိုင်ငယ်20ကနေပြီးတော့မှ24ထဲမှာကျမ်းစာကပြောထားတယ်အလုံးတွေ့ပြီဆိုရင်အတူတူဖတ်ကြပါစို့အခန်းငယ်20ထို့သို့ဖြစ်စေခြင်းကတင်တို့သည်ခရစ်တော်တရားကိုတင်ကြပြီမဟုတ်ပဲအထက်ကကျင်လည်ကြသည့်အရာမှာလက်ဖြားသက်သောလောဘစိတ်တို့ဖြင့်ပုတ်ပြတ်သောလူဟောင်းကိုချွတ်ပယ်၍စိတ်နှလုံးသဘောအသစ်ကိုရပြီးလျှင်မှန်သောဖြောင့်မတ်ခြင်းတန့်ရှင်းခြင်းပါရမီအပြင်ဘုရားသခင်ရဲ့အတူအမျှဖန်ဆင်းသောလူသစ်ကိုယူတင်ဝတ်ဆောင်မိအကြောင်းခရစ်တော်၏စကားကိုကြားနာရသည်ဖြစ်၍ယေရှု၏တမန်တရားရှိသည်နှင့်အညီထိုသခင်၌နီးခံကြပြီတည်းဆိုပြီးတော့မှအေဖတ်အခန်းကြီး၄အပိုင်ငယ်24ထဲမှာနော်ဒါပေမဲ့ဒီအေဖတ်အခန်းကြီး၄ထဲမှာကျွန်တော်တို့နော်ပြောတာနဲ့ဘာဆိုင်လဲလို့မေခွန်းထုတ်ရင်ထုတ်မိလိမ့်မယ်လူဟောင်းဆိုတာကလူဟောင်းဆိုတဲ့အရာကကျမတို့ရဲ့အပြစ်တရားဖြစ်တယ်ဒီအပြစ်တမ်းမတိုင်ခင်မှာကျမတို့လူဟောင်းမဟုတ်ဘူးကျမတို့ဘုရားသခင်ထဲမှာလူသစ်ဖြစ်တယ်နော်အပြစ်မလုပ်ခင်မှာကျမတို့ကဘုရားသခင်နဲ့နော်တည့်ရဲ့စကားပြောလို့ရသလိုဘုရားသခင်နဲ့ကျမတို့မိသားရတည့်ရဲ့ဖွဲ့နိုင်တယ်အဲဒါကြောင့်မလို့ကျမတို့ကပောက်ကျန်ခန်းကြီး3ပိုက်ငယ်8ထဲမှာပြန်ကြည့်တဲ့အခါမှာအာဒန်နဲ့အေဝါကဘုရားသခင်သူတို့တိုက်ရိုက်စကားပြောတယ်နေ့နော်ညနေခင်းတိုင်းဘုရားနဲ့မိသားရဖွဲ့တယ်ဘုရားနဲ့အတူအချိန်ယူတယ်သူတို့ဒါပေမဲ့အခုခေတ်မှာကျမတို့အဲ့လိုမျိုးမရှိတော့ဘူးဘာကြောင့်လဲကျမတို့အပြစ်ကြောင့်ဒါပေမဲ့ယေရှုကကျမတို့ပြစ်ကိုဆေးကြောပြီးတဲ့အတွက်ကြောင့်ကျမတို့သူ့စီကိုဆူတောင်းလို့ရတယ်ဒါပေမဲ့အဲ့လိုမျိုးတယောက်နဲ့တယောက်နော် one by one အနေနဲ့ဘုရားသခင်ကျမတို့စကားပြောလို့မရတော့ဘူးဘာကြောင့်လဲဆိုတော့ဘုရားသခင်ကတကယ်ကိုတန့်ရှင်းပြီးတော့မှမြင့်မြတ်ဆုံးနေတဲ့ဘုရားဖြစ်တယ်ကျမတို့ရဲ့သက်တာမှာတန့်ရှင်းခြင်းမရှိတော့ဘူးအပြစ်ကဘုရားသခင်နဲ့ကျမတို့ကောက်ဝေးစေပြီးဘုရားသခင်ချစ်ချင်းမေတ္တာကြောင့်သာယနေ့ထိကျမတို့ဘုရားသခင်ကိုစိတ်ခတ်နိုင်တာဖြစ်တယ်ဒါပေမဲ့အပြစ်မတိုင်ခင်မှာအာဒန်နဲ့အေဝါအပြစ်မလုပ်ခင်မှာသူတို့ဘုရားသခင်နဲ့မိသားရဖွဲ့နော်အခန်းကြီး3အပိုင်ငယ်8ကနေပြီးတော့မှကျမတို့ဖတ်ရအောင်နော်အခန်းကြီး3ပိုင်ငယ်8နေဤသောအချိန်တွင်ထိုဥယျာဉ်၌ထာဝရအရှင်ဘုရားသခင်ကြွတော်မူသောအတန်ကိုလူလင်မယားတို့သည်ကြားလျင်အထံတော်မှလွတ်ခြင်းကဥပြင်ပင်တို့တွင်ပုံကွယ်တဲ့နေကြ၏နေဤသောအချိန်ညနေဆောင်ပေါ့နော်အဲ့ဒီအချိန်မှာသူတို့ဘုရားသခင်နဲ့မိသားရဖွဲ့တယ်ဘုရားသခင်ကလည်းကြွလာပြီးတော့မှသူတို့နဲ့မိသားရဖွဲ့တယ်ဘာကြောင့်ဘုရားလူသားတွေမှာအပြစ်မရှိသေးဘူးဒါပေမဲ့သူတို့အပြစ်လုပ်တဲ့အခါမှာဒီအခန်းကြီး3ရောက်တဲ့အခါမှာလူသားတွေအပြစ်ထဲကိုသူတို့ကြာဆင်းသွားပြီဘုရားသခင်မစားနဲ့ဆိုတဲ့ဒီကိုစားတဲ့အတွက်ကြောင့်သူတို့အပြစ်ထဲကိုရောက်ရှိသွားတဲ့အတွက်ကြောင့်သူတို့ဘာလုပ်လဲဆိုတော့ပုံကွယ်တယ်ဘုရားသခင်သူတို့ကိုစကားပြောခွင့်လာတဲ့အခါမှာသူတို့ကဘုရားသခင်ကိုမမြင်ရဲတော့ဘာကြောင့်လဲသူတို့အပြစ်ရှိသွားပြီဆိုတော့သူတို့သိတယ်ဘုရားရဲ့စကားကိုနားမထောင်ဘူးဆိုတော့သူတို့သိသွားပြီဖြစ်တဲ့အတွက်ကြောင့်ဘုရားသခင်သူတို့နော်မစီးကပ်ရဲတော့ဘူးဘုရားသခင်ရဲ့တန့်ရှင်းခြင်းဖြောင့်မတ်ခြင်းကိုသူတို့သိတယ်တကယ်နော်ဘုရားသခင်တန့်ရှင်းခြင်းကဘယ်အရာနဲ့မှဘယ်အပြစ်နဲ့မှထိတွေ့ခြင်းမရှိထိတွေ့လို့မရဘူးဆိုတော့လူသားတွေကိုယ်တိုင်ကသိတဲ့ဆိုတော့သူတို့ပုံရှောင်နေအဲ့ဒါကအပြစ်လို့ပြီးတဲ့အခါမှာသူတို့အပြစ်မလုပ်ခင်မှာတော့နေတိုင်းနေတဲ့အချိန်မှာဘုရားသခင်သူတို့စီလာပြီးတော့မှသူတို့နဲ့မိသားရဖွဲ့အဲ့ဒါကဘုရားနော်လူသားတွေရဲ့ဆိုလိုချင်တာကအပြစ်ကင်းမဲ့တဲ့ဘဝဖြစ်တဲ့အာဒန်နဲ့အေဝါအပြစ်ထဲမရောက်ခင်မှာသူတို့ရဲ့အသက်တာဖြစ်တယ်
ပြီးတော့နော်ဘုရားသခင်ကလူသားတွေကိုဖန်ဆင်းတဲ့အခါမှာသူ့ရဲ့ဖန်ဆင်းခြင်းနဲ့အရာအားလုံးရဲ့ထိတ်ဆုံးမှာထားတယ်အဲ့ဒါကြောင့်မလို့အာရန်ကိုဘုရားသခင်ကသူ့ကိုတရိษံတွေကိုနာမည်ပေးဖို့အာရန်ကိုဘုရားသခင်ကတာဝန်ချထားတယ်တရိษံတွေကိုအုပ်ဆိုးဖို့ရင်ဘုရားသခင်အာရန်လူသားကိုဘုရားသခင်ကအုပ်ဆိုးခြင်းချထားတယ်အခန်းကြီးsorry ကပ္ပဦးကျန်ခန်းကြီးတဲ့အပိုင်ငယ်26ကနေ28ထဲမှာကျမတို့ကြည့်တဲ့အခါမှာကပ္ပဦးကျန်အခန်းကြီးတဲ့အပိုင်ငယ်26ကနေပြီးတော့မှ28ထိထဲမှာကျမတို့เนาะကြည့်တဲ့အခါမှာတဖန်ဘုရားသခင်ကငါတို့ပုံတရံနဲ့တကွ sorry ငါတို့ပုံတရံနဲ့တညီတရံဒီလူကိုဖန်ဆင်းကြဆိုသူဒီပင်လေငါတို့ကို၎င်းမိုးကောင်းကင်ငတ်တို့ကို၎င်းတားရင်တို့ကို၎င်းရေတပြင်လုံးနဲ့တကွမြေပေါ်မှာသွားတတ်တော်တိရစ္ဆာန်အပေါင်းတို့ကို၎င်းအုပ်ဆိုးစေအမိန့်တော်ရှိထို့တော့ဘုရားသခင်သည်မိမိပုံတရံနှင့်အညီလူကိုဖန်ဆင်းတော်မူ၏လူဤပုံတရံသည်ပုံတရံတော်ဘုရားသခင်ပုံတရံတော်နှင့်အညီလူယောက်ျားလူမိန်းမကိုဖန်ဆင်းပြီးလျှင်အချင်းတို့များပြားစွာမွေးဖွားကြတော့မြေကြီးကိုပြည့်စေ၍နိုင်ကြတော့ပင်လယ်ငါတို့ကို၎င်းမိုးကောင်းကင်ငတ်တို့၎င်းအသက်ရှိ၍မြေပေါ်မှာလှုပ်ရှားတတ်သောတိရစ္ဆာန်အပေါင်းတို့ကို၎င်းအုပ်ဆိုးကြတော့ဟုမိန့်တော်မူ၍သူတို့ကိုကောင်းချီးပေးတော်မူ၏ဘုရားသခင်ကသူ့ကိုပြောတာလေဆိုတော့အာရန်ကိုပြောတာဖြစ်တယ်အုပ်ဆိုးကြတော့ဆိုပြီးတော့မှအာရန်ကိုအုပ်ဆိုးခွင့်ပေးတယ်ဒီအုပ်ဆိုးခြင်းကဘုရားသခင်ကတရိษံတွေမှာအုပ်ဆိုးခွင့်မရဘူးကျမတို့လူသားဘုရားသခင်ပန်ဆင်းထားတဲ့ပုံတရံနဲ့ညီတဲ့ဇီဝအသက်ဘုရားရဲ့အသက်ကိုရရှိထားတဲ့တင်းနဲ့ကျွန်ုပ်ကဘုရားသခင်တရိษံတွေနော်တော်တရိษံတွေဖြစ်တော့နော်ပြန်တန်းနေတဲ့ငတ်တွေဖြစ်တော့ဂုံးပေါ်မှာရှိတဲ့အရာတွေအားလုံးပေါ်မှာဘုရားသခင်အုပ်ဆိုးခြင်းကိုဘုရားသခင်ဖန်ဆင်းထားတာဖြစ်တယ်အဲ့ဒါကြောင့်မလို့ဒီလူသားတွေကိုဘုရားသခင်ဖန်ဆင်းတဲ့အခါမှာတကယ် special နော်တခြားအရာနဲ့မတူအောင်တမွန်ထူးခြားစွာဖန်ဆင်းပြီးတော့မှဘုရားသခင်ကလည်းဒီလူကိုတမွန်ထူးခြားစွာတာဝန်နဲ့ချပေးတယ်။ဘာကြောင့်ဘုရားသခင်ဒီအရာတွေကိုလုပ်လဲဆိုတော့ဒီလူသားမှာဘုရားရဲ့ပုံရိပ်ရှိတယ်။ဒီလူသားမှာဘုရားရဲ့ပုံသဏ္ဍာန်ရှိတယ်။ဘုရားရဲ့ပုံရိပ်ရှိတယ်။အတွက်ကြောင့်ဘုရားသခင်ဒီအရာတွေကိုသူ့ကိုခွဲခံပြီးတော့မှသူ့ကိုနော်ပို့ပြန်ပြီးတော့မှအုပ်ဆိုးခိုင်းတာဖြစ်တယ်ပြန်ပြီးတော့မှသူ့ကိုခိုင်းလို့ရတာပေါ့နော်ကိုယ်နဲ့မတူတဲ့အရာတခုဆိုရင်ကျွန်တော်တွားပြီးတော့မှတွားပြီးဝေတွားပြီးမှဝေခွဲလို့မရဘူးအမင်းတာလို့ဒါလို့ဆိုပြီးကျွန်တော်ပြောလို့မရဘူးတရိษံတွေကိုကျွန်တော်တို့အော်နင်ဒီယာလို့ဒါလို့ဆိုပြီးတော့မှကျွန်တော်တို့ဝေတွားပြီးတော့မှဝေခွဲလို့ကျွန်တော်လူသားအချင်းချင်းပဲကျွန်တော်တို့ဝေခွဲလို့ရတယ်အဲကြောင့်မလို့ဘုရားသခင်ကဒီလူသားကိုတရိษံတွေပဲပြအရာအလုံးပေါ်မှာဝေခွဲဖွင့်တောင်းချထားတယ်ဘာကြောင့်လဲဖခင်ရဲ့ပုံရိပ်ရှိတဲ့အတွက်ကြောင့်ဖြစ်တယ်ဆိုတော့ဖခင်ရဲ့ပုံရိပ်ဆိုတာဘာလဲကျမတို့အတ္တတာမှာနော် the image of God လို့ခေါ်တယ်ဖခင်ရဲ့ပုံရိပ်ကဘာလဲဖခင်ရဲ့ပုံရိပ်ကနော်ကျမတို့ခန္ဓာမဟုတ်ပါဘူးဟုတ်တယ်ဖခင်ကကျမတို့ကိုမြင်နဲ့ဖန်ဆင်းတယ်အဲဒါကြောင့်မလို့ကျမတို့အခုနရှင်းပြတဲ့အထဲမှာဖခင်ရဲ့ပုံတရံလို့ပြောတဲ့အခါမှာသူရဲ့အတ္တပေးထားတဲ့အရာဖြစ်တယ်ဆိုတော့ကျမတို့အခုဒုတိယချက်အနေနဲ့လေ့လာမယ့်အကြောင်းကဖခင်ရဲ့ပုံရိပ်အကြောင်းဖြစ်တယ်ဖရာသခင်ရဲ့ပုံရိပ်ဖြစ်တဲ့သင်နဲ့ကျွန်တော်ဖရာရဲ့ပုံတရံဖြစ်တဲ့သင်နဲ့ကျွန်တော်ဖရာရဲ့ပုံတရံလို့ဆိုတဲ့အခါမှာဘာကိုဆိုလိုတာလဲကျွန်တော်တို့ဒီခန္ဓာကိုဆိုလိုတာလားဒီခန္ဓာကဖရာရဲ့ပုံတရံကိုစောင့်တာမဟုတ်ပါဘူးဒီခန္ဓာကျွန်တော်တို့ခန္ဓာအတွေ့အကြုံခန္ဓာကဖရာရဲ့ပုံတရံကိုမစောင့်ပါဘူးကျွန်တော်တို့ရဲ့ပုံတရံဖရာရဲ့ပုံတရံစောင့်တဲ့အရာကကျွန်တော်တို့ဝိညာဉ်ဖြစ်တယ်ဘာကြောင့်လဲဝိညာဉ်ကလုံးဝမတည်ဘူးကျွန်တော်တို့ခန္ဓာပျက်စီးသွားရင်တောင်မှကျွန်တော်တို့ဝိညာဉ်ကလုံးဝမတည်ဘူးအကယ်၍တာဖရာရဲ့ပုံတရံကဒီခန္ဓာเนาะကျမတို့ဒီထိတွေ့ကင်တွယ်လို့ရတဲ့အရာသာဆိုရင်ဒီခန္ဓာကတည်နေတဲ့အချိန်မှာလူတိုင်းကเนาะပျက်စီးမယ်လူတိုင်းကသေရမှာဖြစ်တယ်ဆိုတော့သေတဲ့အခါမှာကျမတို့ခန္ဓာကပျက်စီးသွားမယ်အကယ်၍တာဖရာရဲ့ပုံတရံလို့ဒီကျမတို့ခန္ဓာကိုပြောနေတာဆိုရင်ဖရာပုံတရံကကျမတို့ခန္ဓာလို့ပြောမယ်ဆိုရင်ဖရာအသက်မရှင်ဘူးဘာကြောင့်လဲသူကဒီခန္ဓာကိုเนาะမထိမ့်သိမ့်နိုင်ဘူးဖြစ်မှာနော်ဒီခန္ဓာကိုယ်တော့မထိန်းသိမ်းနိုင်ဘူးဆိုလူကဘလို့ဖျားတယ်ဆိုပြီးတော့မှဖျားကိုဆန့်ကျင်တော့ရှင်တော်သူတွေကမေးခွန်းထုတ်တော့မှအဲ့ဒါကြောင့်ကျမ်းစာကကျမတို့ကိုတေချာစွာပြောထားတယ်နော်အခန်းငယ်9ထဲမှာခုနကပောက်ကျန်ခန်းကြီးနဲ့ပိုင်ငယ်9ထဲမှာမြေမုတ်ဖြင့်လူကိုဖန်ဆင်းတယ်နော်သူ့ရဲ့နှာခေါင်းထဲမှာဇီဝအသက်ကိုမုတ်ကျွင်းတယ်ဆိုပြီးတော့မှကပောက်ကျန်ခန်းကြီးနဲ့ပိုင်ငယ်9ထဲမှာပြောထားတယ်ပြီးတော့ကပောက်ကျန်ခန်းကြီး1အပိုင်ငယ်29ထဲမှာမိမိပုံတရံနဲ့အညီလူကိုဖန်ဆင်းတော်မူ၏မိမိပုံတရံဆိုတာကဖရာရဲ့ပုံရိပ်เนาะဖရာရဲ့ပုံတရံဆိုတော့ကျွန်တော်ခန္ဓာကိုပြောတာမဟုတ်ဘူးသူ့ရဲ့ပုံတရံဖြစ်တဲ့ထာဝရအသက်ရှင်ခြင်းဖြစ်တဲ့ဝိညာဉ်
ပုံတရံကိုကျမတို့ထဲမှာတွင်းပြီးတော့မှဖန်ဆင်းတာဖြစ်တယ်အဲ့ဒါကိုနားလည်စေချင်တယ်ဘာကြောင့်လဲဆိုတော့အခုလူတွေက misinterpreting လို့ခေါ်တဲ့เนาะတချို့တော့เนาะမာယွန်းစွာဖြစ်ကျန်းစာကိုယူကြတယ်ဖခင်ရဲ့ပုံတရံကဖခင်ရဲ့ပုံရိပ်ကကျမတို့ခန္ဓာမဟုတ်ပါဘူးကျမတို့ဝိညာဉ်ဖြစ်ပါတယ်အဲ့ကျမတို့ဝိညာဉ်ယုံကြည်ခြင်းကဲတင်ခြင်းရပြီဆိုရင်ခန္ဓာဘလောက်ပဲပျက်စီးသွားဘူးကျမတို့ဘလောက်ပဲเนาะတည်သွားပြီဖြစ်စေကျမတို့မှာဆိုရင်ချင်းကြောက်ရွံ့ခြင်းမရှိဘူးဘာကြောင့်လဲကျမတို့ရဲ့ဝိညာဉ်ကတဏှိတော်တဲ့ချိန်မှာကောင်းကင်နိုင်ငံမှာဖခင်သခင်နဲ့သူထာဝရဆန်စားရမယ်ဆိုရရကိုသိတဲ့အတွက်ကြောင့်ဒီခန္ဓာကိုမျိုးပုတ်တိုးသွားတော့လည်းပဲဒီခန္ဓာအတစ်ကိုပေးနိုင်တဲ့เนาะတန့်ရှင်းခြင်းခန္ဓာကိုပေးနိုင်တဲ့ထာဝရအသက်ရှင်ဘုရားကိုကျွန်မယုံကြည်ပြီးတော့ဖြစ်တဲ့အတွက်ကြောင့်ကျွန်မတို့မှာဆိုရင်ချင်းကြောက်ကြခြင်းမရှိဘူးတည်သွားခဲ့ရင်တောင်မှကျွန်မမှာပျော်ရွှင်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းရှိတယ်ဘာကြောင့်လဲဒီငြိမ်သက်ခြင်းကကျွန်မတို့ခရစ်တော်ထဲ၌သာရှိတာဖြစ်တယ်။သူဘုရားသခင်ရဲ့ပုံရိပ်လို့လူတွေကမေးလိုက်မသိတော့သူเนาะမသိတဲ့သူကအကယ်၍မေးလာမယ်ဆိုရင်ဘုရားသခင်ရဲ့ပုံရိပ်ကကျွန်တို့ရဲ့ဝိညာဉ်ဖြစ်တယ်။ဝိညာဉ်ကမတည်သလိုဒါဘုရားသခင်ကလည်းလုံးဝเนาะတည်ဆုံးခြင်းမရှိဘူး။တည်ခြင်းကိုအောင်မြင်တဲ့ဘုရားဖြစ်တယ်။အဲ့ဒါကိုမှတ်ထားပါเนาะဘုရားသခင်ပုံရိပ်လို့ပြောတဲ့အခါမှာကျွန်ုပ်တို့ရဲ့ဝိညာဉ်ရေးရာကိုဆိုလိုတာဖြစ်တယ်။ဘာကြောင့်လဲဘုရားသခင်ကကျမတို့ကိုးကွယ်တဲ့ဘုရားကနံဝိညာဉ်ဖြစ်တယ်လို့ကျမတို့ကလည်းနံဝိညာဉ်ဖြစ်တယ်။ယောဟန်အခန်းကြီး၄အပိုင်ငယ်24ထဲမှာယောဟန်ဆရာကကျမတို့ကိုပြောထားတယ်ဘုရားသခင်ရဲ့နော်ပုံတရံကိုကျမတို့ကိုပြောထားတယ်။ဘုရားသခင်ဘယ်လိုမျိုးပုံတရံလဲဆိုတာကိုယောဟန်အခန်းကြီး၄အပိုင်ငယ်24ထဲမှာကျမတို့ကိုဖော်ပြထားတယ်ဖခင်အောင်ယောဟန်ခန်းကြီး၄ပိုင်ငယ်24အားလုံးတွေ့ပြီဆိုရင်အတူတူကဖခင်အောင်နော်ယောဟန်ခန်းကြီး၄ပိုင်ငယ်24ဖခင်သခင်သည်နံဝိညာဉ်ဖြစ်တော်မူ၏ဖခင်သခင်ကိုကိုးကွယ်တော်သူတို့သည်နံဝိညာဉ်နဲ့၎င်းတစ္ဆာနဲ့၎င်းကိုးကွယ်ရမည်ကိုမိန့်တော်မူ၏ကျွန်တော်ဖခင်သခင်ကိုကိုးကွယ်တဲ့အခါမှာဖခင်သခင်ကိုချင်းကပ်တဲ့အခါမှာကျွန်တော်ခန္ဓာနဲ့ချင်းကပ်ရမှာမဟုတ်ဘူးနော်ခန္ဓာနဲ့ချင်းကပ်ရမှာမဟုတ်ဘူးလို့ပြောတဲ့အခါမှာဘုရားကြောင့်မသွားရဘူးနော်လို့ဆိုလိုတာမဟုတ်ဘူးကျမတို့စိတ်နှလုံးအကျွမ်းမဲ့ကျမတို့ရဲ့စိတ်ကျမတို့ဝိညာဉ်ရေးတကယ်နော်ဘုရားဝိညာဉ်ဖြစ်တဲ့အတွက်ကြောင့်ကျမတို့ဘုရားကိုကိုးကွယ်တဲ့အခါမှာဝိညာဉ်နဲ့၎င်းတစ္ဆာနဲ့၎င်းကျမတို့ကိုးကွယ်ရမယ်ဘုရားသခင်ပေါ်မှာကျမတို့တစ္ဆာရှိရမယ်ဘုရားသခင်ကနော်လိမ်လေတာညာတာဆိုတော့ဘုရားသခင်ကမတည်ဘူးမဟုတ်ဘူးသူကအရာအားလုံးကိုတည်တယ်ဘုရားဖြစ်တယ်မိတ်ဆွေဆိုတော့သူ့ကိုကိုးကွယ်တဲ့အခါမှာကျမတို့အသက်တာမှာဘာနဲ့ကိုးကွယ်မလို့ဆိုတော့နံဝိညာဉ်နဲ့၎င်းနော်အားကြောင့်လို့ကျမတို့ကရုပ်တုတွေဆိုတာမရှိဘူးရုပ်တုတွေကလူရဲ့ပုံတရံကိုလုပ်ပြီးတော့မှအဲဒီရုပ်တုကိုဝေတာဖြစ်တယ်ဖခင်ကနံဝိညာဉ်ဖြစ်တဲ့ကြောင့်နော်ကျမတို့ဘယ်လိုမျိုးပုံလုပ်ရမလဲဆိုတော့မရှိဘူးကျမ်းစာကလည်းပြောထားတယ်ဖခင်သခင်ကနံဝိညာဉ်ဖြစ်တယ်နံဝိညာဉ်ဖြစ်တယ်ဆိုတော့ပုံတရံရှိပါမယ်တိကျစဉ်းစားကြည့်ပါဖခင်ကနံဝိညာဉ်ဖြစ်တယ်ကျမတို့ကလည်းနံဝိညာဉ်ဖြစ်တယ်ကျမတို့ရဲ့ဝိညာဉ်သားကျမတို့ခန္ဓာနဲ့အတူမရှိဘူးဆိုရင်ဒီခန္ဓာကအလဟာနော်အမိုက်ဖြစ်သွားမှာဝိညာဉ်ရှိနေသေးတဲ့အတွက်ကြောင့်ကျမတို့အသက်ရှင်လှုပ်ရှားနိုင်တာဖြစ်တယ်ဆိုတော့ဒီဝိညာဉ်ကဘုရားသခင်ပထမဆုံးဖန်ဆင်းတဲ့အချိန်မှာတော့အပြစ်မရှိဘူးဒါပေမဲ့အာဒန်နဲ့အေဝါကအပြစ်လုပ်တဲ့အတွက်ကြောင့်ဒီအာဒန်နဲ့အေဝါနေဆင်းသက်လာတဲ့အပြစ်ကကျမတို့လူတိုင်းစီမှာတက်ရောက်ပြီးတော့မှကျမတို့ကလည်းအပြစ်သားဖြစ်တဲ့အတွက်ကြောင့်ဒီဝိညာဉ်ကငရဲကိုသွားမှာဖြစ်တယ်အပြစ်တရားရဲ့အခါကတေခြင်းဖြစ်တယ်ဒီတေခြင်းကထာဝရမြင်ငရဲထဲမှာထာဝရခံစားမှာဖြစ်တယ်ဆိုတော့ကျမ်းစာကကျမတို့ကိုဘယ်လိုပြောထားလဲဆိုတော့ဒီကယ်တင်ခြင်းကိုရရှိတော်သူကဘုရားသခင်ကိုကိုးကွယ်တဲ့အခါမှာနံဝိညာဉ်နဲ့၎င်းတစ္ဆာနဲ့၎င်းဘုရားသခင်ကိုကိုးကွယ်ရမယ်ကျမတို့ကြိုက်တယ်လို့ကိုးကွယ်လို့မရဘူးဟာငါဒီလိုမျိုးကြိုက်တယ်ငါကြိုက်တယ်လို့ကိုးကွယ်မယ်ဆိုရင်နော်အာဒန်နဲ့အေဝါရဲ့သားဖြစ်တဲ့ကဘာဦးချန်ခန်းကြီးသူတို့နော်ဘုရားသခင်ကသူတို့ကိုအေဒင်ဥမြင်ရမိပြီးမှမောင်းထုတ်ပြီးတဲ့အခါမှာသူတို့နော်တိုးပွားကြတယ်တိုးပွားတဲ့အခါမှာကဘာဦးချန်ထဲမှာကျမတို့ဖတ်တဲ့အခါမှာကာအေနာနော်ကာအေနာနဲ့အာဘီလာဘုရားသခင်ကသူတို့ပထမဆုံးသူတို့အပြစ်လုပ်ပြီးတော့မှနော်အဝေးကိုစွန့်ပစ်တဲ့အခါမှာသူ့ကိုဘလို့ကိုးကွယ်ရမလဲနော်ဒီလူသားတွေအပြစ်ကနေပြီးတော့ကယ်တင်ဖို့ရကယ်တင်ရှင်မွေးမယ်ဆိုတော့အရာကိုကဘာကြီးအစကလေးဘုရားသခင်တိကျစွာပြုလုပ်ပြီးသားသူ့ကိုဘလို့ကိုးကွယ်ရမလဲဆိုတော့ကိုဒီအခန်းကြီးသူတို့
နော်အာဒီအေဒီဥယျာဉ်ကနေပြီးတော့ထွက်ပြီးကြတဲ့ကဘုရားသခင်သူတို့ကိုပြောထားပြီးသားနော်ဘယ်လိုမျိုးကိုးကွယ်ရမလဲဆိုတော့အသွေးနဲ့ကိုးကွယ်ရမယ်။ဘာကြောင့်လဲအသွေးသွင်းခြင်းမရှိဘူးဆိုရင်အပြစ်လွတ်ခြင်းမရှိဘူး။အားကြောင့်လို့အာဒံနဲ့အေဝါရဲ့သားဖြစ်တဲ့နော်ကာအိနာနဲ့အာဘီလာကဘုရားကိုဝတ်ပြုခြင်းမတူဘူး။ဘုရားသခင်ရဲ့တောင်းဆိုခြင်းကသူ့ကိုဝတ်ပြုရစ်ပူဇော်တဲ့အခါမှာအသွေးသွင်းရမယ်။အသွေးသွင်းလောက်ခြင်းမရှိဘူးဆိုရင်ဘာပဲလုပ်လို့အပြစ်ခွင့်လွတ်ခြင်းမရှိဘူးဆိုတော့ဘုရားသခင်ပြောထားတယ်။နော်အဲ့ဒါကိုကာဘီနော်ကာအိနာကဖယားရဲ့တောင်းဆိုတဲ့အသွေးသွန်းလောင်းခြင်းဝိပုခြင်းကိုမလုပ်ဘဲနဲ့သူကြိုက်တယ်လို့နော်ဟာငါကမုံဆိုးဖြစ်တယ်ပြီးတော့လေယာလုတ်တဲ့အတွက်ကြောင့်နော်သူကာအိနာကကပောက်ကျန်ခန်းကြီးလေးပိုက်ငယ်၃ထဲမှာကာအိနာနဲ့ကာအာဘီလာအကြောင်းကိုပြောထားတယ်ကာအိနာကလဲလုတ်တဲ့သူဖြစ်တယ်အာဘီလာကတိုးထိန်တဲ့သူဖြစ်တယ်နော်အာဘီလာကအငယ်ကာအိနာကအကြီးဆိုတော့ဒီကာအိနာကဘုရားသခင်ရဲ့တောင်းဆိုတဲ့အသွေးသွင်းခြင်းကိုမလုပ်ဘဲနဲ့သူကဟာငါတောင်းရလုပ်တဲ့အတွက်ကြောင့်ငါတောင်းရတဲ့အကောင်းဆုံးသောအရာကိုယူပြီးတော့မှဘုရားကိုဆက်သမယ်ဆိုရင်ငါရဲ့ပူဇော်ခြင်းကလည်းဘုရားသခင်လက်ခံနိုင်မယ်လို့ပြောရင်နော်သူယုံကြည်တယ်ဒါပေမဲ့ဘုရားသခင်ကသူ့ရဲ့ဝိပုခြင်းကိုလက်ခံသလားဆိုတော့ကျွန်တော်ဖတ်ရအောင်နော်ကမ္ဘာဦးကျန်ခန်းကြီးလေးအပိုင်ငယ်โอเคအပိုင်ငယ်လေးထဲမှာအာဘေလာသည်မိမိတိုးစုတဲ့အူပွားသောတာအချို့နှင့်တိုးဥစီကိုဆောင်ခဲ့၏ထာဝရဘုရားသည်အာဘေလာနှင့်သူ၏ရစ်ပူဇော်တကားကိုပမာဏပြုပုံ၏လက်ခံတယ်နော်အာဘေလာရဲ့ဖေအဝတ်ပြုခြင်းကိုဘုရားသခင်လက်ခံတယ်ဘာကြောင့်လဲဆိုအသွေးသွန်းလောင်းခြင်းတိုးတငယ်ကိုဘုရားသခင်ရှေ့မှာသူပူဇော်ဖို့ရန်တိုးတငယ်ကိုယူတယ်အသွေးသွန်းလောင်းဒါပေမဲ့ကာအိနာရဲ့ပူဇော်ခြင်းကိုကျွန်တော်တို့ကြည့်တဲ့အခါမှာနော်ကာအိနာနဲ့အခန်းငယ်9ထဲမှာကာအိနာနဲ့သူ၏ပူဇော်တကားကိုပမာဏပြုတော့မဟုတ်ထို့ကြောင့်ကာအိနာသည်အလွန်စိတ်ဆိုး၍မျက်နှာပြက်လေဖျားသခင်ကကာအိနာရဲ့ဝတ်ပြုခြင်းကိုသူလက်မခံဘူး။ဘာကြောင့်လဲဆိုတော့ဖျားရဲ့တောင်းဆိုထားတဲ့ຢာနဲ့မကိုက်ညီတဲ့အတွက်ကြောင့်လူအနေနဲ့ဘလောက်ပဲကိုယ်အနေနဲ့ဟာဒါအကောင်းဆုံးနော်ငါမျက်စိထဲမှာဒါဖျားသခင်အကောင်းဆုံးလို့ကျမတို့ထင်ပေမဲ့ဖျားသခင်ရဲ့တောင်းဆိုချက်နဲ့မညီဘူးဆိုရင်ဖျားသခင်ကျမတို့ရဲ့ဆုတောင်းတန်ကျမတို့ရဲ့ဝတ်ပြုရစ်ပူဇော်ခြင်းတွေကိုကျမတို့ဘုရားသခင်ကနားညောင်းမှာမဟုတ်သလိုလက်ခံမှာလည်းမဟုတ်ဘူးအဲဒါကြောင့်မို့ကျမ်းစာကယောဟန်အခန်းကြီးလေးပိုက်ငယ်24ထဲမှာပြောသလိုပဲဘုရားသခင်ကနံဝိညာဉ်ဘုရားဖြစ်တဲ့အတွက်ကြောင့်ကျမတို့ကိုးကွယ်တဲ့အခါမှာနံဝိညာဉ်နဲ့၎င်းတစ္ဆာနဲ့၎င်းကိုးကွယ်ရမယ်အခုခေတ်မှာတော့ရစ်ပူဇော်ခြင်းအသွေးသွန်းလောင်းခြင်းမရှိတော့ဘူးယေရှုဘုရားကဒီအသွေးသွန်းလောင်းခြင်းတွေကိုသူကကျမတို့ကိုယ်စားအသွေးသွန်းလောင်းပြီးပြီယေရှုရဲ့အသွေးတော်အပြင်ကျမတို့အပြစ်တွေအားလုံးစီကြောခွင့်ရပြီဖြစ်တယ်ဓမ္မဟောင်းจิตတုံးကယေရှုဘုရားမစင်ကြွလာသေးတဲ့အတွက်ကြောင့်အသွေးသွန်းကိုသွန်းလောင်းရတယ်နော်အပြစ်ဖြေရအသွေးနော်အမျိုးမျိုးရှိတာအပြစ်လွတ်ခြင်းနော်အမျိုးမျိုးရှိတယ်ဒါပေမဲ့ဒီဓမ္မတစ်ခေတ်ကိုရောက်တဲ့အခါမှာဂျေဇုတော်ကာလဖြစ်တဲ့ယေရှုဘုရားကဒီဓမ္မဟောင်းမှာရှိတဲ့နော်အရာအားလုံးကိုသူကပြည့်စုံစွာဖြည့်ဆည်းယုံတာမကတင်းနဲ့ကျွန်တော်တို့တိုးတငယ်အဖြစ်နော်တက်ခံရနေရမှာကျမတို့အသွေးကိုသွန်းလောင်းနေနော်ကျမတို့အသေးခံတယ်3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်တယ်ယေရှုဖျားရှင်ပြန်ထမြောက်ခြင်းကြောင့်ဒီနေ့ကျွန်တော်ကကယ်တင်ခြင်းရရှိတာဖြစ်တယ်ဆိုတော့ဘုရားသခင်ကျမတို့ကိုဘယ်လိုမျိုးကိုးကွယ်စေခြင်းလဲဆိုတော့သူ့ကိုနာဝိညာဉ်၎င်းတစ္ဆာနဲ့၎င်းကိုးကွယ်စေခြင်းတဲ့အတွက်ကြောင့်ကျမတို့ရဲ့တတမှာလည်းကျမတို့ရဲ့စိတ်သဘောအတိုင်းကိုးကွယ်ခြင်းမဟုတ်ဘဲနဲ့ဘုရားသခင်ရဲ့တောင်းဆိုထားတဲ့အဆင့်အတိုင်းဘုရားသခင်တောင်းဆိုထားတဲ့အတိုင်းကျမတို့ဘုရားသခင်ကိုးကွယ်ဖို့ရန်အတွက်အရန်ကိုလိုအပ်ပါတယ်မိတ်ဆွေဆိုတော့ဟောဒီကျမတို့ဘုရားသခင်ပုံရိပ်ဆိုတာကနာဝိညာဉ်ဖြစ်တဲ့အတွက်ကြောင့်ကျမတို့ရဲ့ခန္ဓာကိုပြောတာမဟုတ်ဘူးကျမတို့ဝိညာဉ်တည်ခြင်းမရှိတဲ့ကျမတို့ဝိညာဉ်ကဘုရားရဲ့ပုံရိပ်ဖြစ်တယ်တင်းနဲ့တင်းရဲ့တတမှာလည်းတင်းရဲ့ဝိညာဉ်ရှိတယ်ဝိညာဉ်မရှိဘူးဆိုရင်ဒီဗီဒီယိုတော့မှကြည့်လို့ရမှာမဟုတ်ဘူးဘာကြောင့်လဲခန္ဓာကဆုံးသွားပြီဆိုတော့ဝိညာဉ်ကကောင်းကင်မဟုတ်ရင်ငရဲတနေရတော့သွားမှာပဲယေရှုကိုယုံကြည်ကောင်းကင်သွားမယ်ယေရှုမယုံကြည်ဘူးဆိုရင်ငရဲကိုသွားရမယ်တင်ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေအဲ့ဒါကအမှန်တရားပဲကျမလည်းယေရှုကိုမယုံကြည်ဘူးဆိုငရဲကိုသွားမှာဖြစ်တယ်ဆိုတော့ဒီဖခင်ပေးထားတဲ့ယေရှုခရစ်တော်ကယ်တင်ခြင်းကအလကားဖြစ်တယ်ယနေ့တင်လက်ခံခြင်းနဲ့ဆိုရင်မနောက်ကျသေးဘူးမိတ်ဆွေဆိုတော့ယေရှုကိုလက်ခံမှာယေရှုကဖခင်ရဲ့သခင်သားတော်ဖြစ်တယ်တင်နဲ့ကျွန်တော်ရဲ့ပြစ်တဲ့ကြောင့်ကားတိုင်းမှာတေခံပြီးမှ3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်တဲ့ဖခင်ဖြစ်တယ်တချို့လူတွေကအစိမ့်သေးနော်ကိုယ်အသက်ပေးပြီးတော့မှကယ်တင်တဲ့ဖခင်ကိုအစိမ့်သေးမယုံကြည်ခြင်းဘူးသူတပားကိုလည်းမယုံကြည်အောင်အမျိုးမျိုးမဟုတ်တုတ်ကတွေရှောက်ပြောပြီးတော့မှ
နော်သူတို့နဲ့အတူငရဲကိုအတူပေါ်သွားကြတယ်အဲ့လိုလူတွေစကားကိုနားမထောင်ပါနဲ့အကယ်၍သာအစိမ့်တည်ဆိုရင်ကျမတို့ကိုဘယ်လိုမျိုးကဲတင်မလဲနော်သူကအစိမ့်တည်မဟုတ်ဘူးဒီနှုတ်ကပတ်တော်ကိုပြည့်စုံစွာဖြည့်ဆည်းဖို့ရန်သူကဒီအရာတွေကိုတမင်တက်သူခံရတာဖြစ်တယ်နော်သူခံရမယ့်အရာတွေအားလုံးကိုကျမ်းစာထဲမှာကျမတို့ဖော်ပြပြီးတော့မှသူကဒီအရာတွေကိုနော်ဖြည့်စုံခဲ့တဲ့ဖယားသခင်ရဲ့သားတော်အသက်ရှင်တဲ့ဖယားကိုယ်တိုင်ဖြစ်တယ်ဆိုတဲ့အကြောင်းကိုကျမတို့ကတက်သေးပြတာဖြစ်တယ်နော်အစိမ့်သေးတဲ့ဖယားမဟုတ်တယ်လို့နော်သူကဖယားမဟုတ်တဲ့အရာလည်းမဟုတ်သူကတကယ်ဖယားစစ်ဖယားမှန်ဖြစ်တဲ့ကြောင့်တေချင်းကိုအောင်မြင်တဲ့ဖယားဖြစ်တယ်အစိမ့်သေးတာဆိုရင်သူဘယ်လိုမျိုးအသက်ပြန်ရှင်မလဲဖယားမဟုတ်ဘူးဆိုရင်သူဒီတေချင်းကိုဘယ်လိုမျိုးအောင်မြင်နိုင်မလဲဖယားဖြစ်တဲ့အတွက်ကြောင့်နော်အခုလောကမှာတေချင်းကိုအောင်နိုင်တဲ့သူဘယ်သူရှိပါသလဲဘယ်သူမှမရှိပါဘူးယေရှုတပါးတည်းသာဒီတေချင်းကိုအောင်နိုင်တော်သူဖြစ်ပါလားဖယားပြောပြီးတော့မှအရာအလုံးကိုမသိဘူးနေရာတိုင်းမှာမရှိဘူးအရာအလုံးမတက်ဆွမ်းနိုင်ဘူးဆိုရင်ဒီတေချင်းကိုမအောင်နိုင်ဘူးဆိုရင်အဲ့ဒီလူကဖယားဖြစ်နိုင်ပါမလားမိတ်ဆွေဆိုတော့ဒီကျမတို့ကိုးကွယ်တဲ့ဖယားအခုကျမပြောနေတဲ့ဖယားကပုတ်တကယ်ဖယားမဟုတ်ဘူးတကယ်အသက်ရှင်တဲ့တင်နဲ့ကျွန်ုပ်ကိုဖန်ဆင်းတဲ့ဖယားဖြစ်တယ်အဲဒါကြောင့်မို့တင်နဲ့ကျွန်ုပ်မှာဖယားရဲ့ပုံရိပ်ဖြစ်တဲ့ဝိညာဉ်ဆိုတာရှိတယ်နော်ဒီဝိညာဉ်ကလုံးဝသေဆုံးသွားခြင်းမရှိဘူးခန္ဓာကကြတော့သေဆုံးသွားမယ်တနေ့တစ်ချိန်မှာပုတ်ပြတ်သွားမယ်ဒါပေမဲ့ကျွန်တော်တို့ဝိညာဉ်ကလုံးဝမပုတ်ပြတ်ဘူးအဲ့ဒါကဖယားပုံရိပ်ဖြစ်တယ်ဒုတိယချက်အနေနဲ့ဖယားရဲ့ပုံရိပ်လို့ပြောတဲ့အခါမှာအသိဉာဏ်ရှိတယ်နော်ဖယားရဲ့ပုံရိပ်ပြောပြီးတော့မှကျွန်တော်တို့အသိဉာဏ်မရှိဘဲနဲ့เนาะတရိษံတွေလိုမျိုးနေတယ်ဆိုရင်တော့အဲ့ဒါကတော့ဟောဖယားသခင်ငါဘလို့ဖယားလဲဆိုတော့မိကွန်းထုတ်စရာရှိလာတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဖယားရဲ့ပုံရိပ်လို့ပြောတဲ့အခါမှာလူသားတွေကအသိဉာဏ်ရှိတယ်ဖြောင့်မတ်တယ်မှန်ကန်တယ်ပြီးတော့တန့်ရှင်းခြင်းရှိတယ်နော်အဲ့ဒီအရာကိုကျွန်တော်တို့အိဖတ်အခန်းကြီး4:24နဲ့ကောလောသဲအခန်းကြီး3ပိုင်ငယ်30တို့ကိုပေါင်းဖတ်ပြီးတော့မှနော်သိရတဲ့အရာဖြစ်တယ်ဆိုတော့ကျွန်တော်တို့ကောလောသဲကိုဖတ်ရအောင်နော်ကောလောသဲအခန်းကြီး3ပိုင်ငယ်30ထဲမှာကျမ်းစာကပြောထားတယ်ဆိုတော့လူသားတွေကဖယားရဲ့ပုံတရံနဲ့ပုံရိပ်နဲ့အညီစွာကျမတို့မှာအစဉ်းစားဉာဏ်ရှိတယ်ကျမတို့မှာဘာကမှန်တယ်ဘာကမှားတယ်ဆိုတာနော်ဖြောင့်မတ်ဆိုတာကျမတို့ကြည့်နိုင်တယ်ပြီးတော့ကျမတို့တန့်ရှင်းဆိုတာကျမတို့နေနိုင်တယ်တရိษံတွေမှာတန့်ရှင်းခြင်းဆိုတာမရှိဘူးတရိษံတွေမှာအသိဉာဏ်ဆိုတာမရှိဘူးတရိษံတွေမှာဖြောင့်မတ်တယ်ဆိုတာမရှိဘူးဟာငါဒါလို့ငါမှန်တယ်ဆိုသူတို့မှာမရှိဘူးဘာကြောင့်လဲသူတို့ကဖယားရဲ့ပုံတရံနဲ့အညီဖန်ဆင်းတာသူတွေမဟုတ်ဘူးဖယားရဲ့ပုံရိပ်တွေမဟုတ်ဘူးတင်းနဲ့ကျွန်တော်ကဖယားရဲ့ပုံရိပ်ဖြစ်တဲ့အတွက်ကြောင့်ဒီအရာတွေနော်ဘယ်အရာမှမရှိတဲ့အရာအုံနောက်စဉ်းစားဉာဏ်ဖယားကပေးထားတာအဲ့ဒါဖယားရဲ့ပုံရိပ်ပဲစဉ်းစားတတ်တဲ့ဉာဏ်နော်ဆိုတော့ကောလောသဲခန်းကြီး3ပိုင်ငယ်30ကိုတွေ့ပြီဆိုရင်အတူတူကဖတ်ရအောင်နော်ကောလောသဲခန်းကြီး3ပိုင်ငယ်30ကျမတို့အတူတူကဖတ်ရအောင်ပိုင်ငယ်30ဖန်ဆင်းတော်မူသောသူ၏ပုံတရံနှင့်အညီမှန်သောပညာအပြင်အတိပြုပြင်သောလူသစ်ကိုယူတင်ဝတ်ဆောင်သောသူဖြစ်ကြ၏ဖန်ဆင်းတော်မူသောသူ၏ပုံတရံ again နော်ပုံတရံဆိုတာကကျမတို့ခန္ဓာမဟုတ်ဘူးကျမတို့ဝိညာဉ်ဖြစ်တယ်ဖယားရဲ့ပုံတရံဝိညာဉ်ဆုံးရှုံးခြင်းမရှိဘူးနော်ကုံဆုံးခြင်းမရှိဘူးဖြစ်တဲ့ဒီဝိညာဉ်ကနော်မှန်သောပညာအပြင်အတိပြုပြင်သောလူသစ်ဆိုတာကလူဟောင်းဖြစ်တယ်ကျမတို့အပြစ်ရဲ့နော်အပြစ်ထဲမှာနေတဲ့ကျမတို့ကလူဟောင်းဖြစ်တယ်ဒီအပြစ်တရားကိုစွန့်ပယ်ပြီးတော့မှလူသစ်ဖြစ်တဲ့ယေရှုထဲမှာကျမတို့အပြစ်တွေအားလုံးကိုယေရှုအသွေးတော်ကစီးကြောပေးပြီးတဲ့အခါမှာကျမတို့လူသစ်ဖြစ်သွားတယ်ကျမတို့ညစ်ပတ်နေတဲ့အခါမှာရေချိုးပြီးတဲ့အခါမှာနော်တန့်ရှင်းခြင်းရောက်ရှိသွားတယ်လို့ပဲဒီခန္ဓာကျမတို့ရဲ့ဝိညာဉ်ရေးရမှာရှိတဲ့ဒီအညစ်ပတ်အပြစ်ကကျမတို့ကိုနော်ဖယားသခင်စီမှာမပို့ဆောင်နိုင်ဘူးဒီဘုရားသခင်စီရောက်ရှိဖို့ရတဲ့ဒီအပြစ်အညစ်အကြေးတွေကိုကျမတို့နော်တန့်ရှင်းဖို့လိုအပ်တယ်ယေရှုရဲ့အသွေးတော်နဲ့ပဲကျမတို့တန့်ရှင်းခြင်းရှိနိုင်တယ်နော်ဆက်ပြန်တဲ့ဘယ်အရာနဲ့မှကျမတို့စေးကြောလို့မရဘူးနော်စေးကြောဆိုပြီးတော့မှဆက်ပြန်တဲ့တကုံနော်ပုတ်တိုင်နေဖို့မဟုတ်ဘူးဘလောက်ပဲတန့်ရှင်းခန္ဓာတန့်ရှင်းနေကျမတို့ဝိညာဉ်ရေးမတန့်ရှင်းဘူးဆိုရင်နော်ကျမတို့မှာအပြစ်လွတ်ခြင်းမရှိဘူးဆိုတော့ဒီအပြစ်လွတ်ခြင်းရှိအောင်ဝိညာဉ်ရေးတန့်ရှင်းနိုင်အောင်ကျမတို့အသက်တာမှာယေရှုအသွေးတော်အပြင်စေးကြောခြင်းရှိမှသာလေဒီတန်ရှင်းခြင်းဆိုတာရှိလာတာဖြစ်တယ်ဆိုတော့ဘုရားသခင်ပုံတရံနဲ့အညီနော်မှန်သောပညာအပြင်မှန်ကန်တဲ့အသွေးကိုမှန်ကန်တဲ့အရာတွေတွေးခေါ်နိုင်တဲ့ပညာဘုရားရဲ့ပုံရိပ်ဖြစ်တဲ့အပြင်လူတစ်ကိုဝတ်ဆောင်ယူတင်ဝတ်ဆောင်ရမယ်
အတစ်တော့တရှိရမယ်ဖျားသားလို့ကျမတို့ပြောပြီးဆိုတာနဲ့အရင်ကလို့အပြစ်ထဲမှာကျမတို့နေလို့မရတော့ဘူးကျမတို့ကြိုက်တယ်လို့နော်စကားပြောကြိုက်တယ်လို့ဆဲရေးဆိုရေးကျမပြောလို့မရတော့ဘူးဖျားရဲ့ပုံတရံဖြစ်တဲ့အညီကျမတို့လုပ်ငန်းကင်ငန်းအရာတစ်ခုစီတိုင်းမှာကျမတို့ရဲ့ action လို့ခေါ်တဲ့ပြုလုပ်တဲ့အရာတိုင်းကဖျားကိုပုံဆောင်ရမယ်အခုဥပမာနဲ့ပြောရမယ်ဆိုရင်ဘယင်တွေရဲ့နော်သားသမီးတွေတမရရဲ့သားသမီးတွေသူတို့ကြိုက်တယ်လို့နေလို့မရဘူးသူတို့ကြိုက်တယ်လို့နေမယ်ဆိုရင်သူတို့ရဲ့နော်ဖခင်တမရကိုတိတ်ခါကြရကြတယ်အဲကြောင့်သူတို့သူတို့နော်အပြောအဆိုရေတောက်တာအစနော်ဘယ်လိုမျိုးလမ်းလျှောက်တာကအစတေးချလူတွေကလိုက်ကြည့်နေတဲ့အတွက်ကြောင့်သူတို့အသက်တာမှာတကယ်ရဲ့ဝင်နော်ထင်းထင်းချုံချုံနေရအဲ့လိုပဲကျမတို့ရဲ့အသက်တာမှာအပြစ်တရားတွေနဲ့กินတဲ့လောကလူတွေနဲ့နေတဲ့အခါမှာလောကလူတွေကျမတို့ကိုကြည်နေတာဖြစ်တယ်ဟာဒီလူကဘုရားသားဆိုပြီးတော့မှငါတို့နဲ့တန်းတူနေပါလားဆိုပြီးတော့မှနော်မဖြစ်အောင်ကျမတို့ဘက်ကဘုရားသခင် standard ဖြစ်တဲ့ဘုရားသခင်အဆင့်တန်းဘယ်လိုမျိုးအဆင့်တန်းလဲတန့်ရှင်းချင်းရှိရမယ်လူတစ်ကိုဝတ်ဆောင်ရမယ်အပြစ်ကနေပြီးတော့မှနော်ကျမတို့ဝေးကွာရမယ်အဲ့ဒါကဘုရားရဲ့အဆင့်တန်းပဲဖြစ်တယ်ဘုရားသခင်အပြစ်လုံးဝမကြိုက်ဘူးဆိုတော့ကျမတို့အပြစ်နဲ့ကြင်အောင်နေရမယ်လူတစ်ပါးကိုချစ်ခင်ရမယ်အဲ့ဒါဘုရားရဲ့သားသမီးတွေဖြစ်တယ်နော်မချစ်နိုင်ပဲနဲ့ကိုယ့်ကိုဆဲရေးဆိုပြီးတော့သူကိုကပြန်ပြီးတော့ဆဲမယ်ဆိုအဲ့ဒါဘုရားသားမဟုတ်တော့ဘူးနော်လောကလူတွေနဲ့အတူတူပဲဖြစ်သွားတော့မယ်နော်ဆိုတော့ကျမတို့အတ္တတာမှာဘုရားရဲ့ပုံသဏ္ဍာန်ညီအားလျော်စွာဘုရားရဲ့ပုံရိပ်ကိုကျမတို့ဆောင်ရမယ်အသိပညာရှိတဲ့သူအားလျော်စွာဘုရားရဲ့နှုတ်ကပတော်တိုင်းကျမတို့အသက်ရှင်ရမယ်ဆိုတော့ဒီအရာတွေကိုကြည့်ရတဲ့အခါမှာဖခင်ရဲ့ပုံရိပ်ဖြစ်တဲ့နော်ကျမတို့ခံတာမဟုတ်ဘူးအခုနပြောခဲ့သလိုပဲနော်လူသားတွေကဖခင်ကိုရှာခြင်းပြီးတော့မှလူတွေရဲ့ပုံရိပ်တွေကိုရုပ်တုဖြစ်လုပ်ပြီးတော့မှသူတို့ဖခင်အဖြစ်ကိုးကွယ်ကြတယ်အဲ့ဒါကဖခင်ဖြစ်နိုင်ပါမလားနော်အခုနကျမတို့ပြောခဲ့ပြီးသွားပြီဖခင်ရဲ့ပုံရိပ်ဆိုတော့ကျမတို့ဒီခန္ဓာမဟုတ်ဘူးကျမတို့ဝိညာဉ်ရေးရာဖြစ်တယ်ထွံ့မြောက်ရာကျမ်းခန်းကြီး20အပိုင်ငယ်4ထဲမှာဖခင်တကယ်လူတွေကို warning ပေးထားပြီးသားနော်ထွံ့မြောက်ရာကျမ်းအခန်းကြီး20အပိုင်ငယ်4ထဲမှာဘုရားသခင်ဘယ်လိုမျိုး warning ပေးလဲဆိုတော့အားလုံးတွေ့ပြီဆိုရင်ဒီဘက်ဖတ်ရအောင်နော်ထွံ့မြောက်ရာကျမ်းအခန်းကြီး20အပိုင်ငယ်4ငါမတပါအခြားသောဘုရားကိုမကိုးကွယ်နှင့်အထက်မိုးကောင်းကင်၌၎င်းအောက်မြေကြီးအပေါ်၌၎င်းမြေကြီးအောက်ရေထဲ၌၎င်းရှိသောအရာနှင့်ပုံတံတူအောင်ရုပ်တုစင်တုကိုကိုယ့်အဖို့မလုပ်နဲ့နော်ဘုရားသခင်ပုံတံကကျမတို့နာဝိညာဉ်ဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ပုံသဏ္ဍာန်ဘယ်လိုရှိလဲဆိုတော့ကျမပြောလို့မရဘူးလေလိုမျိုးပဲနော်လေကဘယ်လိုမျိုးအပြားလားအလုံးလားနော်အချွန်လားအဝိုင်းလားဆိုတော့ကျမတို့မသိဘူးအဲကြောင့်မို့ဘုရားသခင်ကဘယ်လိုပြောလဲဆိုတော့သူနော်ကောင်းကင်ပေါ်ကောင်းကင်အောက်ရေထဲမိုးကောင်းကင်မှာရှိတဲ့အရာနဲ့ပုံသဏ္ဍာန်တူတဲ့ရုပ်တုစင်းတူကိုမလုပ်ရဘူးဘာကြောင့်လဲအဲ့ဒီအရာတွေကဘုရားမဟုတ်ဘူးအဲ့ဒါတွေကဘုရားဖန်ဆင်းတဲ့အရာတွေဖြစ်တယ်ဖန်ဆင်းခံရတဲ့သူတွေဖြစ်တယ်ကျမတို့ကဖန်ဆင်းခံရတဲ့သူတွေကိုကိုးကွယ်ပြီးတော့မှဖန်ဆင်းရှင်ကိုမကိုးကွယ်ဘူးဘုရားသခင်ကနော်မပြောဘဲနဲ့သူကနော်ကျမတို့ကိုရှုပ်ထွေးအောင်မလုပ်ဘူးအဲကြောင့်မလို့ကျမ်းစာထဲမှာဘုက္ကပတ်တော်ကပေါ်ပြပြီးဆိုတိကျကျမှနားနေနိုင်အောင်ပေါ်ပြထားတယ်ရုပ်တုကိုမလုပ်ရဘူးဘာကြောင့်လဲရုပ်တုကလူရဲ့ပုံရိပ်ဖြစ်တယ်ဘုရားရဲ့ပုံရိပ်မဟုတ်ဘူးဘုရားရဲ့ပုံရိပ်ကယောဟန်ခန်းကြီး4ပိုင်ငယ်24ထဲမှာပြောထားတဲ့အတိုင်းပဲနာဝိညာဉ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့နာဝိညာဉ်ကဲတော့ကျွန်တော်တို့ဘုရားသခင်ကိုးကွယ်ရမယ်နော်အကယ်၍အဲ့ရုပ်တုစင်တုကိုကိုးကွယ်နေတည်၍ဆိုရင်တည်ရတတ်တာမှာကဲတင်ရှင်လိုရတယ်ကိုဖန်ဆင်းတဲ့သူကိုကိုးကွယ်ပါကိုကိုမကဲတင်နိုင်တဲ့သူကိုရဲ့အဖြစ်ကိုနော်ကိုနဲ့တန်းတူတဲ့သူကိုကျွန်တော်တို့ဘယ်လိုမျိုးကိုးကွယ်မလဲနော်သူလဲလူသားကျွန်တော်တို့လူသားသူလဲကျွန်တော်တို့အဖြစ်ကိုခွင့်မလွတ်နိုင်ဘူးနော်ကျမတို့အဖြစ်ကိုလည်းမစေးချောပေးနိုင်ကျမတို့လည်းမကဲ့တင်နိုင်ဘူးသူကကဲ့တင်ရှင်မဟုတ်ဘူးဆိုတော့ဒီကဲ့တင်ရှင်ဖြစ်တဲ့ဘုရားရဲ့ပုံရိပ်နော်ကိုကျမဆောင်ရမယ်သိရမယ်နော်ဒါအဲ့ဒါပြင်ကျမတို့သက်တာမှာကျမတို့ကဘုရားရဲ့ပုံရိပ်ဆိုတာသိရမယ်အကဲမိတ်ဆွေသက်တာမှာဘုရားရဲ့ပုံရိပ်ဆိုတာယနေ့ထိမသိသေးဘူးဆိုရင်ယနေ့သိပါသင်ကဘုရားရဲ့ပုံရိပ်ဖြစ်တယ်ဒီဘုရားရဲ့ပုံရိပ်ဖြစ်တဲ့ဒီဘုရားကတင့်ကိုနော်သူကထာဝရအသက်ရှင်တဲ့ဖျားဖြစ်တယ်ဆိုတော့တင်းကိုသိစေချင်တာဖြစ်တယ်တင်းနေနဲ့သိပြီးတော့မှကိုယ့်ကိုယ်ကိုအပြစ်သားကိုယ့်ကိုယ်ကိုနော်ဘာမှမဟုတ်တဲ့အရာဆိုတာသိပြီးတော့မှကိုယ့်ရဲ့အပြစ်တွေကိုဝင်ချတောင်းပန်ပြီးတော့မှဒီထာဝရအသက်ရှင်တဲ့ဖျားကိုချင်းကပ်မယ်ဆိုရင်ယေရှုခရစ်တော်ကိုအသက်တင်ကယ်တင်ပိုင်ရှင်ပြီးစိတ်နှလုံးအကျွမ်းမဲ့ယုံကြည်ပြီးတော့မှနှုတ်ဝင်ခံမယ်ဆိုရင်တင်းသက်တာမှာကယ်တင်ခြင်းဆိုတာရှိမှာဖြစ်တယ်
မကဲ၍အဲ့ရမရှိသေးတဲ့တွေကတော့နော်ဖယားရဲ့အမျက်တော်နဲ့တွေ့ရမှာဖြစ်တယ်မိတ်ဆွေတစ်တအခန်းကြီးနဲ့အပိုင်ငယ်16ထဲမှာတသလောနိဩဝါဒစာပထမစာဆောင်အခန်းကြီးနဲ့အပိုင်ငယ်16ထဲမှာကျမ်းစာကကျမတို့ကိုဘောလို့ပြောထားလဲဆိုတော့ဖယားသခင်ရဲ့အမျက်တော်နဲ့တွေ့တော်သူတွေကဘယ်လိုလဲဆိုတော့ကိုတသလောနိခန်းကြီးနဲ့အပိုင်ငယ်16ထဲမှာကျမတို့တွေ့ရတယ်နော်တသလောနိဩဝါဒစာအခန်းကြီး6အခန်းကြီးနဲ့အပိုင်ငယ်16ထဲမှာအားလုံးတွေ့ပြီဆိုရင်အတူတူကဖတ်ရအောင်တသလောနိအခန်းကြီးနဲ့အပိုင်ငယ်16ထဲမှာဖတ်ကြပါစို့တပားအမျိုးသားတို့သည်ကဲတင်ချင်းတို့ရောက်စေခြင်းကငါတို့သည်ဟောပြောကြသည်ကိုသူတို့သည်စီးတာ၍ထိုအပြစ်ကိုအစဉ်ပြည့်စုံစေကြ၏သူတို့အပေါ်၌အမျက်တော်သည်အကုန်စီရောက်ရ၏ဖျားသခင်ရဲ့ဖြစ်တည်ခြင်းဖျားသခင်ကကဲတင်ရှင်ဆိုတဲ့အရာကိုနော်ဟန့်တားတဲ့စီးတားတဲ့သူတွေအပေါ်မှာဖျားရဲ့အမျက်တော်သူတို့အပေါ်မှာတက်ရောက်မှာဖြစ်တယ်ဖျားအမျက်တော်ကနော်ထာဝရတည်ဆုံးခြင်းဖြစ်တယ်။ဘာကြောင့်လဲဖျားသခင်ကျမတို့ကိုကဲတင်ရှင်ကိုနော်ပတ်စံနဲ့နော်ဝဲစရာကိုမလိုအောင်အလကားကျမတို့လက်ခံဖို့ပဲဘုရားသခင်ဒီနော်ပတ်စံနဲ့ဝယ်လို့မရတဲ့အရာတန်ဖိုးဖြတ်လို့မရတဲ့အရာတခုကိုအလကားပေးတယ်ဆိုတော့ဒီနဲ့ကျွန်တော်တက်တာမှာလက်မခံဘူးဆိုရင်တော့နော်ကိုပဲဆုံးရှုံးမှာဆိုတော့ဒီအရာကိုမဆုံးရှုံးရအောင်ပြင်တက်တာမှာယနေ့ပဲလက်ခံလိုက်ပါဒီကဲတင်ချင်းကနော်ဘုရားသခင်စီကလာတယ်ထာဝရအသက်ရှင်ခြင်းဖြစ်တယ်အခုစိန်တလုံးကိုပေးမယ်နော်တကယ်တန်ဖိုးဖြတ်လို့မရတဲ့စိန်တလုံးကိုပြင်တက်တာမှာတင့်ကိုလူတယောက်ကလာပေးမယ်ဆိုရင်ဟာငါမကြိုက်ပါဘူးဆိုမှလက်မခံဘူးဆိုတော့ဘယ်သူရှုံးလဲဆိုကိုပဲရှုံးတယ်။နော်ဒီထာဝရအသက်ရှင်ခြင်းကအဲ့ဒီစိန်တလုံးလောကအရာတွေထက်တာ၍မြက်ပြီးတော့မှနိုင်လို့မရအောင်ကိုနော်တန်ဖိုးကြီးတဲ့အရာဖြစ်တယ်။ဘာကြောင့်လဲဒါကထာဝရနဲ့သက်ဆိုင်တဲ့အရာဖြစ်တယ်။ထာဝရအသက်နဲ့သက်ဆိုင်တဲ့အရာဖြစ်တယ်။ရွေးချယ်မှုမှားပြီဆိုရင်တော့ထာဝရပဲပြန်လန်းမရှိဘူး။နော်ရွေးချယ်မှုမှန်တယ်ဆိုရင်တော့ထာဝရပဲဘုရားသခင်နဲ့အတူပြောင်းမွေးရမယ်။အဲ့မှာလေနော်ငါအပြစ်ပြက်လုံးမိမှာဆိုတာမရှိတော့ဘူးဘုရားသခင်နဲ့တူထာဝရခံစားရမယ်အတူပျော်ရွှင်စွာနေရမယ်ဘုရားကိုမယုံကြည်ဘူးဆိုရင်တော့နော်ထာဝရခံစားမှာဖြစ်တယ်အဲ့ဒါကဘုရားရဲ့ပုံရိပ်ကိုစောင့်တော်သူတွေတာမှာတည်ဖို့ဖြစ်တယ်နော်ဒီဘုရားရဲ့ပုံရိပ်ကိုစောင့်တော်သူတွေခရစ်ယာန်တွေကတာလင်ဘာကိုတည်လို့ရလဲဆိုတော့ယေရှုခရစ်ရဲ့ပုံရိပ်ကိုစောင့်လို့ရတာဖြစ်တယ်ကျမတို့ဘုရားရဲ့ပုံရိပ်ဆိုလူတိုင်းကဘုရားရဲ့ပုံရိပ်ဟုတ်ပြီဒါပေမဲ့ဒီအပြစ်တကြောင်နော်ဘုရားရဲ့ပုံရိပ်ဆောင်တော်ညာလည်းပဲကျမတို့အပြစ်ထဲကိုရောက်ရှိတော့အဖြစ်တဲ့ကြောင့်နော်ဘုရားသခင်ပြောထားတဲ့အတိုင်းပဲစားတော်နေ့မှာအေကံအမှန်တည်ရမယ်လို့ပြောတဲ့အတိုင်းသူ့ရဲ့ဂတိကိုတည်ရတဲ့ဘုရားဖြစ်တယ်သူကနော်လူတွေကသူ့ရဲ့ပုံရိပ်ကိုပုံဆောင်ပင်မဲ့သူ့ရဲ့စကားကိုနားမထောင်တဲ့ကြောင့်တန်ခံရမယ်ဒီတန်ကတည်ခြင်းဖြစ်တယ်ဒါပေမဲ့အဲ့ဒီဖခင်ရဲ့ပုံရိပ်ကနေဒီအပြစ်ကနေပြီးတော့မှကယ်တင်နိုင်တဲ့ပုံရိပ်တည်းရှိတယ်အဲ့ပုံရိပ်ကယေရှုရဲ့ပုံရိပ်ဖြစ်တယ်ဒီယေရှုအဖြစ်ကျမတို့အပြစ်ပုံရိပ်ကိုပယ်လို့ပြီးတော့မှလူဟောင်းကိုချွတ်ပယ်ပြီးတော့မှလူတစ်ဖြစ်တဲ့ယေရှုရဲ့ပုံရိပ်ကိုပြန်လဲပြီးမှဝစ်စင်တဲ့အခါမှာဖခင်တခင်နဲ့ပြန်လဲပြီးတော့မိတ္တာရဖွဲ့လို့ရတာဖြစ်တယ်ယုံကြည်သူဖြစ်စေမယုံကြည်သူဖြစ်စေလူတိုင်းကဖခင်ရဲ့ပုံရိပ်ဖြစ်တယ်ဒါပေမဲ့အပြစ်ဖြစ်တဲ့အတွက်ကြောင့်လူတိုင်းဒီဖခင်ရဲ့ပုံရိပ်ဖြစ်တော်ညာလဲပဲငရဲကိုတွားရမယ်။ဘာကြောင့်လဲ။နော်စကားဖခင်ရဲ့စကားနားမထောင်ခြင်းကြောင့်ဖခင်ရဲ့ဒဏ်ချက်ကိုခံရတာဖြစ်တယ်။ဒါပေမဲ့ဒီဒဏ်ချက်ကနေဖခင်သခင်ကလွတ်မြောက်ဖို့ရန်ဘသူရဲ့ပုံရိပ်ကိုပေးလဲဆိုယေရှုခရစ်ရဲ့ပုံရိပ်ကိုပေး။ယေရှုခရစ်ရဲ့ပုံရိပ်ရှိသောသူမှသာလျှင်ကောင်းကင်နိုင်ငံရောက်နိုင်မှာဖြစ်တယ်။ဒီယေရှုခရစ်ရဲ့ပုံရိပ်မရှိဘူးဆိုရင်နော်ယေရှုခရစ်ပုံရိပ်ရှိပုံရတဲ့ယေရှုခရစ်တော်ကိုသင်အသက်တာမှာကဲတင်ပန်ရှင်ဖြစ်ယုံကြည်လက်ခံပြီးတော့မှသာလျှင်တန်ရှင်တော်ဝိညာဉ်တော်ကျမတို့ရှိမှာရောက်ရှိလာပြီးမှကျမတို့အဖြစ်တွေအားလုံးရဲ့သူ့ရဲ့သွေးတော်ပြင်စီကြောပြီးတဲ့အခါမှာဖခင်ရဲ့ပုံရိပ်ဖြစ်တဲ့ယေရှုပုံရိပ်ရရှိပြီးတော့မှဖခင်ကပြန်လဲပြီးတော့မိတ္တာရဖွဲ့လို့ရတာဖြစ်တယ်လူသားအပြစ်ထဲကိုမရောက်ခင်မှာမိတ္တာရဖွဲ့တဲ့ကဲတော့ကျမတို့ဖခင်ကမိတ္တာရဖွဲ့လို့ရမှာဖြစ်တယ်အဲ့လိုမျိုးမဟုတ်ဘူးဆိုရင်တော့ကျမတို့ဘယ်တော့မှဖခင်ကမိတ္တာရဖွဲ့လို့ရမှာမဟုတ်ဘူးတတိယချက်အနေနဲ့နော်ဖခင်ပုံရိပ်လို့ကျမတို့ပြောတဲ့အခါမှာဖခင်ကသူဖန်ဆင်းတဲ့အရာတွေအားလုံးပေါ်မှာလူသားတွေကိုအုပ်ဆိုးဖို့ရန်နော်အတုံးချအုပ်ဆိုးခြင်းကိုအတုံးချရန်ဘုရားသခင်ကလူသားတွေကိုအပေါ်မှာအုပ်ဆိုးခြင်းကိုပေးထားတယ်နော်ဘုရားသခင်ရဲ့
လက်ထောက်အုပ်ချုပ်သူကဲ့သို့ဘုရားသခင်ကလူတွေကိုအုပ်ချုပ်ခွင့်ပေးထားတယ်တရိษံတွေကအုပ်ချုပ်မှာမဟုတ်ဘူးလူသားတွေကအရာအလုံးကိုဘုရားသခင်ကအုပ်ချုပ်ဖို့ရန်အတွက်ပေးထားတာဖြစ်တယ်ကဘာဦးကျန်းနော်ဒီအုပ်ချုပ်ခြင်းကိုဘုရားသခင်ကလူသားအပြစ်แท้ကိုမရောက်ခင်မှာပဲဒီအုပ်ချုပ်ခြင်းပေးထားတာမဟုတ်ဘူးအပြစ်ပြုလုပ်ပြီးတဲ့အခါမှာလည်းဘုရားသခင်သူ့ရဲ့နှုတ်ကပတ်သူ့ရဲ့ပြောတဲ့အရာကိုထိမ့်သိမ့်တဲ့အနေနဲ့ဒီအုပ်ဆိုးခြင်းကိုလူသားတွေပေါ်မှာဆက်လက်ပေးထားတယ်ဟုတ်ပြီနော်ဆိုတော့ကျွန်တော်ကြည့်ရမယ့်အရာတစ်ခုကအပြစ်ထဲမရောက်ခင်မှာဘုရားသခင်ပေးတဲ့အုပ်ဆိုးခြင်းနော်လူသားတွေအပေါ်မှာဘုရားသခင်ခွင့်ပြုထားတဲ့အုပ်ဆိုးခြင်းအဲ့မင်းဒီနော်ဒီအရာတွေအလုံးကိုအုပ်ဆိုးရမယ်ဆိုတဲ့အရာကိုကမ္ဘာဦးကျန်ခန်းကြီးတဲ့အခုနဖတ်ထားတဲ့အခန်းငယ်28ထဲမှာကပ္ပဦးကျန်ခန်းကြီးတဲ့အပိုင်ငယ်28ထဲမှာကျွန်တော်တို့ဖတ်ရအောင်အချင်းတို့အများပြစွာမွေးဖွားကြလော့မြေကြီးကိုပြည့်စေ၍နိုင်ကြလော့ပင်လယ်ငါးတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းအသက်ရှူ၍မြေပေါ်မှာလှူရှားတတ်သောတရိษံအပေါင်းတို့ကို၎င်းအုပ်ဆိုးကြတော်မူမိန့်တော်မူသူတို့ကိုကောင်းကြီးပေးတော်မူ၏အပြစ်မလုပ်ခင်မှာနော်သူတို့အပြစ်ထဲကိုမရောက်ခင်မှာဘုရားသခင်သူတို့ကိုအုပ်ဆိုးခြင်းကိုပေးထားတယ်နော်သူတို့အပြစ်လုပ်ပြီးတဲ့အခါမှာဘုရားသခင်ဒီအုပ်ဆိုးခြင်းကိုတိမ့်သွားလားဆိုတော့မတိမ့်သွားဘူးဆက်လက်ပြီးတော့မှဒီအုပ်ဆိုးခြင်းကိုပေးသွားတယ်ကပ္ပဦးကျန်ခန်းကြီးကိုနော်အပြစ်ဒါသူတို့အပြစ်ထဲမှာကြာဆင်းပြီးတဲ့အခါမှာဘုရားသခင်သူတို့ဆက်လက်ပြီးတော့မှအုပ်ဆိုးခြင်းကိုပေးထားတယ်ကပ္ပဦးကျန်ခန်းကြီးကိုအပိုင်ငယ်တစ်ကနေနှစ်ထဲမှာကျွန်တော်ဖတ်ရအောင်ကပ္ပဦးကျန်ခန်းကြီးကိုအပိုင်ငယ်တစ်ကနေနှစ်ဘုရားသခင်တည်လဲနောအေးနှင့်သူ၏သားတို့ကိုကောင်းကြီးပေးတော်မူ၏တင်တို့သည်များပြားစွာမွေးဖွားလျက်မြေကြီးကိုပြည့်စေကြတော့မြေတရိษံမိုးကောင်းကင်ငှက်အဆရှိသောမြေပေါ်မှာလှုပ်ရှားတတ်များနှင့်ပင်လယ်ငါအပေါင်းတို့သည်တင်တို့ရှေ့မှာကြောက်ရွံ့တုန်လှုပ်ခြင်းသဘောရှိကြလိမ့်မည်ထိုတရိษံတို့ကိုတင်တို့လက်၌ငါအပ်၏ဆိုပြီးတော့မှဘုရားသခင်ကသူတို့ကိုအုပ်ဆိုးခြင်းပေးထားတယ်နော်ဆိုတော့ဘာကြောင့်လဲဘုရားရဲ့ပုံရိပ်ဖြစ်ရှိတဲ့အတွက်ကြောင့်ကျမတို့မှာအုပ်ဆိုးနိုင်တဲ့အခွင့်ကိုဘုရားသခင်ကျမတို့ပေးထားတာဖြစ်တယ်စာလံခန်းကြီးရှစ်အပိုင်ငယ်၄ကနေပြီးတော့မှ6ထဲမှာလည်းဘုရားသခင်ကဒီအုပ်ဆိုးခြင်းကိုပေးထားတယ်ဆိုတဲ့အရာကိုစာလံဆရာကလည်းကျမတို့ကိုဖော်ပြထားတယ်စာလံကျမ်းခန်းကြီးရှစ်အပိုင်ငယ်၄မှာ6ထဲမှာကျမတို့ဖတ်ရအောင်စာလံကျမ်းခန်းကြီးရှစ်အပိုင်ငယ်၄မှာ9အားလုံးတွေ့ပြီဆိုရင်အတူတူကဖတ်ရအောင်စာလံကျမ်းခန်းကြီးရှစ်အပိုင်ငယ်၄မှာ9ဖတ်ကြပါစို့လူသည်အဘဲသို့သောသူဖြစ်၍ကိုတော်သည်အောက်မေ့တော်မူရသည်လူသားသည်အဘဲသို့သောသူဖြစ်၍အကြည့်ရှုကြွလာတော်မူရသည်သူ့ကိုကောင်းကင်တမန်တို့အောက်၌အနှဲငယ်နှိမ့်တော်မူမည်သူ၏ကောင်းကိုဘုံအတည်နှင့်ပတ်ရစ်တော်မူမည်ဖန်ဆင်းတော်မူသောအရာများကိုအုပ်ဆိုးစေ၍တိုးနွားအဆရှိသောမြေတရိษံမိုးကောင်းကင်ငယ်ပင်လယ်ငါးနှင့်ပင်လယ်၌လမ်း၌တွားတတ်သောတရိษံမှဆာ၍ခတ်သိမ်းသောအရာတို့ကိုသူ၏ခြေအောက်၌ထားတော်မူမည်အိုးထာဝရဘုရားအိုးအကျွန်ုပ်တို့၏အရှင်ဘုရားရှင်ထာဝရဘုရားကိုရောဤနာမမြေကြီးတစ်ပြင်လုံး၌လွန်ကြီးမြတ်တော်မူ၏နော်ဘုရားသခင်ကလူတွေကိုအုပ်ဆိုးစေတယ်နော်အရာတွေကိုတတိษံတွေကိုအုပ်ဆိုးစေတယ်အုပ်ဆိုးခွင့်ဘုရားသခင်ပေးထားတယ်ဒါပေမဲ့နော်ဒီကျမတို့လောကလူသားမှာရှိတဲ့အပြစ်ကြောင့်ကျမတို့အုပ်ဆိုးခြင်းကဘယ်တော့မှမပြည့်စုံနိုင်ဘူးမာယွန်ခြင်းနဲ့ပြည့်တယ်ဒါပေမဲ့တနေ့သောတစ်ချိန်မှာယေရှုဘုရားကကျမတို့နဲ့အတူအုပ်ဆိုးပြီးတော့မှယေရှုဘုရားကကျမတို့မပြည့်စုံစွာမအုပ်ဆိုးနိုင်တဲ့အရာတွေကိုသူကပြည့်စုံစွာထူးကဲစွာအုပ်ဆိုးမယ်ဆိုတာကိုမာသဲအခန်းကြီး19အပိုင်ငယ်28ထဲမှာရှင်ယေရှုကိုယ်တိုင်ကသူကပြောထားတာဖြစ်တယ်မာသဲအခန်းကြီး19အပိုင်ငယ်28ထဲမှာလူသားတွေပြည့်စုံစွာအုပ်ဆိုးခြင်းမပြုလုပ်နိုင်တဲ့အရာတွေကိုယေရှုကပြုလုပ်မှာဖြစ်တယ်အဲဒါကြောင့်မို့လောကမှာဒီလောကကြီးထဲမှာဘာကြောင့်တနိုင်ငံနဲ့တနိုင်ငံအញ្ញံမျိုးတွေဖြစ်ပွားလဲဘာကြောင့်နော်နိုင်ငံအတွင်းမှာလည်းပြဿနာမျိုးမျိုးရှိလဲဆိုတော့ဒီအုပ်ဆိုးခြင်းကမပြည့်စုံတဲ့အတွက်ကြောင့်ဖြစ်တယ်ဒါပေမဲ့တနေ့သောတစ်ချိန်မှာကျမတို့ယေရှုဘုရားနဲ့အတူပြည့်စုံစွာအုပ်ချုပ်ရမှာဖြစ်တယ်မာသဲခန်းကြီး19ပိုင်ငယ်28ထဲမှာကျမတို့တွေ့ပြီဆိုရင်ဒုကဖတ်ရအောင်မာသဲခန်းကြီး18အပိုင်ငယ်29အကျဉ်သူသည်ငါ၏နာမကြောင့်sorry ရှင်မာသဲခန်းကြီး19အပိုင်ငယ်28 sorry ကျွန်မမှားသွားတယ်နော် okay ပြန်ဖတ်ရအောင်ရှင်မာသဲခန်းကြီးရှင်မာသဲခန်းကြီး19ပိုင်ငယ်28ယေရှုကငါအမှန်ဆိုသည်ကအလုံးစုံသောအရာတို့ကိုအသစ်ပြုပြင်သောကာလ၌လူသားသည်ဘုံရှိသောပလင်
တော်ပေါ်မှာထိုင်တော်မူသောအခါငါနောက်သို့လိုက်ကြသောတင်တို့သည်30နှစ်ခုသောပလင်ပေါ်မှာထိုင်လျက်ဣတိလလူ32မျိုးကိုစစ်ကြောစီရင်ကြလိမ့်မည်အဲ့ဒါကဘယ်အချိန်မှာလဲဆိုယေရှုပြန်နဲ့ဆင်းကြွလာတဲ့အချိန်မှာသူနဲ့အတူသူကလူသားတွေဆိုတာယေရှုကဘုံကြီးသောပလင်တော်ပေါ်မှာထိုင်ပြီးတော့မှကျွန်ုပ်တို့လည်းသူနဲ့အတူပလင်တော်ပေါ်မှာထိုင်ပြီးတော့မှဣတိလလူမျိုးတွေကိုအုပ်ဆိုးရတော့ခွင့်နော်ဘုရားသခင်ပေးမယ်အဲ့ဒီကာလကအသစ်ပြုပြင်သောကာလဖြစ်တယ်ဒီအသစ်ပြုပြင်သောကာလကဗျာဒိတ်ကျမ်းထဲမှာနော်အဲ့ကာလကိုဖော်ပြထားတယ်အဲ့ကာလကဘယ်ကာလလဲဆိုတော့ဗျာဒိတ်ကျမ်းခန်းကြီး20ပိုက်ငယ်6ထဲမှာယေရှုပြဆင်းကြွလာပြီးတော့နော်အသစ်ပြုပြင်သောကာလကဗျာဒိတ်ကျမ်းခန်းကြီး20ပိုက်ငယ်6ထဲမှာအဲ့ကာလကိုတေချာစွာဖော်ပြထားတယ်ဖတ်ရအောင်နော်ဗျာဒိတ်ကျမ်းအခန်းကြီး20အပိုက်ငယ်6ထဲမှာပထမထမြောက်ခြင်းကိုဝင်စားတော်သူသည်မင်္ဂလာရှိတော်သူတန်ရှင်တော်သူဖြစ်၏ထို့တော်သူသည်ဒုတိယတည်ခြင်း၏လက်နှင့်ကင်းလွတ်လျက်ဘုရားသခင်၏ပရောဟိတ်ခရစ်တော်၏ယစ်ပရောဟိတ်ဖြစ်၍အနှစ်1000ပတ်လုံးခရစ်တော်နှင့်အတူစိုးစံရကြလိမ့်မည်အဲ့ဒါကယေရှုပြဆင်းကြွလာပြီးတဲ့အခါမှာသူနဲ့အတူကျမတို့ကနော်အတူပြန်လဲဆင်းကြွပြီးတော့မှဒီခန္ဓာကိုမဟုတ်တော့ဘူးကျမတို့လည်းဘုရားရဲ့ခန္ဓာကိုရရှိပြီးတော့မှသူနဲ့အတူနှစ်1000လောကမှာအုပ်ချုပ်ပြီးတော့မှနော်ကောင်းကင်တဲ့မြေကြီးတကူဘုရားသခင်ပြန်လဲဖန်ဆင်းမယ်နော်အဲ့နှစ်1000အုပ်ချုပ်ပြီးတဲ့အခါမှာကောင်းကင်တဲ့မြေကြီးတကူဖန်ဆင်းပြီးတော့ကျွန်တော်ဘုရားသခင်နဲ့သူထာဝရဆင်စားတော့မှာဖြစ်တယ်နော်ဒီနှစ်1000အုပ်ချုပ်ပြီးတဲ့အခါမှာဘုရားရဲ့ great white နော် great white throne judgment ကိုခေါ်တဲ့ပလင်တော်ပြုတရားစီရင်ခြင်းဘုရားသခင်တရားစီရင်အရာအားလုံးကိုတရားစီရင်ပြီးတဲ့အခါမှာဒီလောကကြီးကိုဖျက်ဆီးပြီးတော့မှကောင်းကင်တဲ့မြေကြီးတကူဖန်ဆင်းတယ်အဲ့မှာကျွန်တော်ဘုရားသခင်နဲ့သူထာဝရဆင်စားမှာဖြစ်တယ်ဘာကြောင့်ဘုရားသခင်ဒီအရာတွေကိုကျမတို့ကိုခန်းစားစေလဲဆိုကျမတို့ကသူ့ရဲ့ပုံတရံနဲ့ဖန်ဆင်းထားတဲ့သူတွေဖြစ်တယ်သူ့ရဲ့ပုံရိပ်နဲ့ဖန်ဆင်းထားတဲ့ဝိညာဉ်ရေးရာရှိတဲ့သူတွေဖြစ်တယ်တိရစ္ဆာန်တွေမှာဒီဘုရားရဲ့ပုံရိပ်မရှိဘူးအဲဒါကြောင့်မို့သူတို့တည်တဲ့အခါမှာပြီးသွားတယ်ဒါပေမဲ့ကျမတို့တည်တဲ့အခါမှာမပြီးသွားဘူးကျမတို့ဝိညာဉ်ကထာဝရအသက်ရှိတဲ့ဒီဝိညာဉ်ဖြစ်တယ်နော်တိရစ္ဆာန်တွေနဲ့အရာတွေနဲ့မနိုင်ပါနဲ့တိရစ္ဆာန်တွေမှာဝိညာဉ်မရှိပါဘူးနော်ဆိုတော့သူတို့တည်ပြီးရင်တည်သွားတာပါပဲဒါပေမဲ့လူသားတွေကတည်ပြီးမပြီးသေးဘူးကျမတို့မှာတွားရမယ်လမ်းနဲ့တွယ်ရှိတယ်ကောင်းကင်နဲ့ငရဲဒီလမ်းနဲ့တွယ်ထဲမှာတင်တွားရမယ်လမ်းကဘယ်လမ်းလဲမဆိုနော်ငရဲဆိုရင်ယနေ့အချိန်မှာတင်မှာအခွင့်အရေးရှိသေးပါအဲ့လမ်းမတွားရအောင်ဒီလမ်းကနေကယ်တင်နိုင်တဲ့သူတယောက်ရှိပါတယ်အဲ့ဒီကယ်တင်ရှင်ကယေရှုဘုရားဖြစ်တယ်ယေရှုဘုရားကိုအသက်ရှင်ကယ်တင်ပါရှင်ဖြစ်ယုံကြည်မယ်လို့ဆိုရင်ဒီတသက်မှာဒီအပင်ငယ်ရနေပြီးတော့မှကဲ့တင်ခြင်းကိုရရှိမှာဖြစ်တယ်။ယေရှုဘုရားကဘုရားသခင်သားတော်ဖြစ်တယ်။သူကတင်တဲ့ကျွန်တော်ရဲ့အပြစ်အတွက်ကြောင့်ကားနေပေါ်မှာအသေးခံတယ်။ဘာကြောင့်တင်တဲ့ကျွန်တော်အပြစ်လို့ပြောရလဲ။ဒီအပြစ်ကြောင့်ကျွန်တော်ငရဲကိုသွားတာဖြစ်တယ်။ဆိုတော့ဒီအပြစ်ကိုစီးကြောပေးပြီးရင်သူကကားနေပေါ်မှာအသေးခံတယ်။အသွေးတော်ကိုသွန်းတယ်။3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်တယ်။ရှင်ပြန်ထမြောက်ပြီးတော့ကောင်းကင်ဘုံကိုပြန်သွားတယ်။ထိုယေရှုကိုတင်တဲ့တာမှာယနေ့ယုံကြည်လက်ခံမယ်ဆိုရင်အပင်ငယ်ကနေပြီးတော့မှကင်းလို့ပြီးတော့မှဘုရားသခင်ရဲ့ဘုံဗိမာန်မှာကျွန်တော်တို့เนาะကောင်းကင်နိုင်ငံမှာကျွန်တော်သူနဲ့သူအမြဲတမ်းထာဝရဆင်သားမှာဖြစ်ပါတယ်ဆိုတော့ဒီဘုရားသခင်လူသားကိုဖန်ဆင်းတဲ့အခါမှာရည်ရွယ်ချက်ပြည့်ပြည့်နဲ့ဖန်ဆင်းတာဖြစ်တယ်သူနဲ့အတူเนาะမိသားရဖွဲ့လို့ရအောင်ဘုရားသခင်ဖန်ဆင်းတာဖြစ်တယ်အဲ့ဒီຢာတွေကိုနားလည်ပြီးတော့မှကျွန်တော်တို့တသားမှာเนาะယေရှုမယုံကြည်သေးဘူးဆိုရင်ယနေ့ပဲယုံကြည်ပါယနေ့ကကဲ့တင်ရနည်းဖြစ်ပါတယ်မိတ်ဆွေမနောက်ကြသေးခင်မှာယုံကြည်ပါယုံကြည်ခြင်းကကျွန်တော်တို့အတွက်ထာဝရအာမခံဖြစ်တဲ့ထာဝရအသက်ရှင်ခြင်းကိုပေးတဲ့ယေရှုခရစ်အပြင်ကျွန်တော်ရရှိမှာဖြစ်တယ်။အဲ့တော့ဒီလောက်နဲ့ကျွန်မအနေနဲ့တိုက်တွန်းအားပေးခြင်းနဲ့ဂျာနာတော်သူရောက်စီတိုင်းပေါ်မှာဘုရားသခင်ကောင်းချီးပေးပါစေ။ကျွန်တော်တို့အဆုံးသတ်ဆုတောင်းကြပါစို့။ထာဝရအဖဖရားကိုရရှိခြင်းတော်ချီးမွမ်းပါ၏။ကျွန်တော်တို့တသားမှာကိုရရှိဖန်ဆင်းခြင်းကြောင့်များကိုပြန်လည်လေ့လာရတော့ခွင့်ကိုပေးလို့ကြောင့်ခြင်းတော်ချီးမွမ်းပါ၏ကိုကျွန်တော်တို့မသိသေးသောအရာဘုရားသခင်ပုံရိပ်ဘယ်အရာဆိုတာကိုပြန်လည်ပြီးတော့မှနားလည်နိုင်ရတော့ခွင့်ကိုပေးတဲ့ကြောင့်ခြင်းတော်ချီးမွမ်းပါ၏ကိုအကယ်၍များဒီကျမ်းနာတော်သူအထဲမှာကိုရှင်ရဲ့နှုတ်ကပတ်တော်ပုံရိပ်ဘုရားသခင်ပုံရိပ်ကျွန်တော်တို့ဒီဘုရားရဲ့ပုံရိပ်ဆိုတော့နားမလည်သေးတော့သူရှိခဲ့တော်များတော်လဲကိုရှင်သူတို့တတမှာနားလည်နိုင်ရတော့ဉာဏ်ပညာများကိုရှင်ပေးသနာတော်မူလျက်ဒီကဲပဲကိုရှင်ကိုစစ်မှန်တော်ယုံကြည်သူများဖြစ်ဖို့ရန်အတွက်လဲကိုရှင်သူတို့တတကောင်းကြီးပြီးတော်မူလျက်လမ်းပြပို့ဆောင်တော်မူပါဒီနာချာနာတော်သူထဲမှာလဲကိုရှင်မတည်သေးတော်သူများရှိခဲ့ရင်လဲကိုရှင်သူတို့တောက်လဲတနာချင်းပြုနာများနဲ့ကိုရှင်ပြည့်စုံလျက်ကိုရှင်ဒီသားလေးတကယ်ပဲထာဝရအသက်ရှင်တော်ဘုရားသခင်ကဲ့တင်ရှင်ဖြစ်တဲ့ဆိုတဲ့အကြောင်းပြန်သိမြင်နိုင်ဖို့ရန်
ကိုရှင်သူတို့ပေါ်မှာတနာချင်းပြနာမြောက်လည်းပေးသနာတော်မူပါဂျေတော်ချင်းမမကြီးအစီအစဉ်စားလက်ဆုံးဒီကျွန်တော်တို့ပါရှိတဲ့သူကြောင့်လည်းဂျေတော်ချင်းမမကြီးဒီနေ့လေ့လာခဲ့တဲ့အရာများကိုရှင်အလဟာတမဟုတ်ဘဲနဲ့ကျွန်တော်တို့တတနိုင်ပြန်လဲဆင်ချင်းအောင်မေလျက်ကျွန်တော်တို့အသက်တာကိုပြန်လဲပြီးတော့မှကိုရှင်သုံးသက်လျက်ကိုရှင်အလိုတော်တိုင်းသက်ရှင်တော်သူများဖြစ်ဖို့ရန်အတွက်လည်းဒီမှာရှိတော့ရောက်စီတိုင်းတော်သူရောက်စီတိုင်းကိုလည်းကောင်းကြီးပေးတော်မူပါလာမယ့်ပတ်များမှာလည်းကဲ့သို့သောအချိန်များကိုပေးမဲ့တဲ့ကြောင့်ကိုရှင်ဆုတောင်းလိုပါ၏ကျွန်တော်တို့အဖြစ်တစ်ခုစီများဖွင့်လို့ပေးတော်မူလျက်လာမယ့်အချိန်တိုင်းလုံးစုံတစ်ခုလုံးကိုရှင်လက်ဝဲသူအနန္တအခါမှာတပါးတည်တော်တော်သခင်ရှင်မြတ်မပြည့်အလိုဝေးတည်စွာပြီးဆုတောင်းစက္ကန့်အနံကြပါ၏အာမင်